Ja, da liegst du aber. အလုံးပဲမင်္ဂလာပါဗျာ။တာလီစွာပါဗျာ။တာလီစွာပါဗျာ။တာလီစွာပါ။ကဲဒီကနေ့တော့တော်လန်ရေးကိုလှေကြုံလိုက်စီးတဲ့သူများအကြောင်းကိုဘုံပြောပြပေးမှာဖြစ်တယ်ပေါ့တော်လန်ရေးကိုလှေကြုံစီးကြသူများအကြောင်းเนาะဒီကနေ့ဘုံတို့ဝိဘပြည်သူတွေအားလုံးဟော့နေတဲ့သတင်းတစ်ပုဒ်ပေါ့နော်အဲ့ဒါကဘာလဲဆိုရင်မြောက်ပိုင်းမဟာမိတ်တွေနဲ့ပတ်သက်တဲ့သတင်းအဲ့တော့ဒီကနေ့နိုဝင်ဘာလ25ရက်နေ့ဒီကနေ့နိုဝင်ဘာလ25ရက်နေ့မှာမင်းအောင်လှိုင်က104နှစ်မြောက်အမျိုးသားအောင်ပွဲနေ့မှာဘာပြောခဲ့သလဲနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းရန်ပြောဆိုလိုက်တယ်ဟဲ့တိုင်းရင်းသားတွေဒီကုန်လုံးတို့တွေနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းကြရအောင်ဆိုပြီးအခုမင်းအောင်လှိုင်ကတိုင်းရင်းသားတွေကိုဒါဖိတ်ခေါ်တယ်ပေါ့နော်တိုင်းရင်းသားတွေကိုဖိတ်ခေါ်တယ104နှစ်မြောက်အမျိုးသားအောင်ပွဲနေ့မှာမင်းအောင်လှိုင်ကတိုင်းရင်းသားတွေကိုဒေါက်တာတွေနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းကြရအောင်ဟောအဲ့ဒီချိန်မှာ TLA ကလည်းဘာထပြောလိုက်တယ်လဲဆိုတော့တရုတ်ရဲ့ကြိုးပမ်းမှုကိုအတိအမှတ်ပြုတဲ့အနေနဲ့သူလည်းတွေ့ဆုံဆွေးနွေးမယ်ဟောတရုတ်ရဲ့ဂျာဝင်ဆွေတွေညှိနှိုင်းဖြန့်ဖြေတာကိုအတိအမှတ်ပြုတဲ့အနေနဲ့သူလည်းပဲတွေ့ဆုံဆွေးနွေးပါမယ်တဲ့မဲအောင်လိုင်းနဲ့တွေ့ဆုံဆွေးနွေးပါမယ်ဆိုပြီးတော့အခုတရားဝင်ထုတ်ပြောလာတာမြောက်ပိုင်းမဟာမိတ်၃ဘွဲ့ထဲမှာ၂ဘွဲ့ရှိသွားပြီအာရခတ္တော A ပဲဂျန်ထွားတယ်အာရခတ္တော A ကတော့ဘယ်တော့မှဆွေးနွေးမှာမဟုတ်ဘူးဒါဖို့ဖို့လို့ဝိပပီသူတွေသိတဲ့အတိုင်းပဲပေါ့နော်အဲ့တော့မြောက်ပိုင်းမှာမိတ်နှစ်သုံးဘွဲ့မှာအခုနှစ်ဘွဲ့ကတရုတ်ရဲ့ဂျာဝင်ကြိုးပမ်းမှုကြောင့်တရုတ်ကိုအတိအမှတ်ပြုတဲ့အနေကြောင့်တရုတ်ကိုလေးစားတဲ့အတွက်ကြောင့်တွဲဆုံဆွေးနွေးပါမယ်ဟောမင်းအောင်လှိုင်ကလည်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းမယ်ဟော TLA နဲ့ကိုကတ်ကလည်းတရုတ်ကိုအတိအမှတ်ပြုတဲ့အနေနဲ့တရုတ်ကိုလေးစားတဲ့အနေနဲ့တွေ့ဆုံဆွေးနွေးမယ်အတန်တီထွက်ကုန်ကြပြီအတန်တီထွက်ကုန်ကြပြီဖုံဖုံတို့လည်းပဲ2024ရဲ့ကပြောလာခဲ့တာပါအခုဆိုရင်ဖုံဖုံပြောခဲ့တာ17လတောင်ရှိအချိန်တိုင်းရင်နှစ်ဘိန်ကန်သွားမှာအချိန်တိုင်းရင်တိုင်းရင်သားတွေကသူတို့နေရာကိုရသွားရင်တိုက်ပွဲတွေရက်ကုန်မှာ
ตัวไต้หวันนี่ยังก็มาอากูไต้หวันยังบีลาสโรไต้หวันเราไม่ยังได้อยู่ทำไมแม่ตอนนี้ทว่าลาบีเลยตอนนี้ทว่าลาบีพอวันนี้ไม่ไปดูเรื่องอารมณ์จ้าวจ้ามาบ้าเสด็จเจสุมูลูเราสุดยามีชีวิตสุดเลยสักโลเฮ้อากูเลยเว้ย ตายยังตายรู้อ่ะพ่อมาอายุจีเอเจสุมูรุเราสุดยามสิบได้พบเด็กเบี้ยวละไม่ใช่กูเนาะอันเลยเจสุรูเบี้ยวบลาอายุจีเอเจสุรูเบี้ยวบลาตายยังตายรู้พ่อมามูรุเราสุดยามสิบแล้วตายยังตายรู้กันเลยที่อายุจีกูบ้ามาเงี้ยนี่จะไม่รู้อาณาจะไม่รู้เนาะได้พบเลยเลยเบี้ยวเห็นบ่เนาะ ไอ้เราตายยังไงกันกูได้ทั้งกูบีเนาะสุดท้ายเนี่ยมีเอาไปมาไม่หน้าพ่อตายยังได้รู้ไอ้จ้ามาอากูพี่นี่เนี่ยเสียไปดีปากคาดีอ่ะส่งตะปูด้วยแต่ย้อยจูบันมุกอ่ะที่มาพูดเรื่องนี้เนี่ยลีซาร์เรื่องนี้เนี่ยอเมียปูบังสาวยาตัวบ้าไหม ก็การกันเลยเปลี่ยวเลยกูเปล่าการเลยเปลี่ยวเลยบ่เนาะฮะทำไมแม่ก็การเอาเปล่าเอาเปลี่ยวเลยตัวโลจินายังสุดหนึ่งไม่เก๋สุดเลยอัจฉริย์สิบิดาเนาะตัวโลจินายังสุดหนึ่งไม่สุดเลยอัจฉริย์สิบิดาอะไรก็บาลเลสโรตัวโลเรื่องมีอะไรเนาะก็การเอาแต่เอาเปล่าเอาเรื่องมีอะไรเนาะ ปีนี้ยังสิ่งเดียวเราโกบันโอชกุยยังอีกอ๋อโกกันมาเลยโกกันปีนี้สุดาไม่ใช่หรือโอ้โกบันโกกันโกบันโอชกุยยังเดือดสุดวิโอไม่ใช่เดือดหรือเปล่าเนาะใช่ละใช่ละเด็กๆโกบันโอชกุยไม่ยาบ้าวไม่ยาวเนาะยามาเด็กๆมาเด็กๆโกบันโอชกุยยังรักสุดวายไม่ไรน่าพูดไม่ใช่ละ จะเห็นพอดีกันเด็กๆกูไปโอชกุยไม่ยาบ้าบูเนาะไม่ยาบ้ากูไปโอชกุยอะไรได้สุดละมีแค่ไม่ใช่ละไปเลยเดี๋ยวนู้กูไปโอชกุยอะไรได้เลยไม่ยาวกูแก่กูไปโอชกุยอะไรได้เลยไม่ยาวเนาะแล้วเจ้ากูไปปีอาทิตย์กูไปปีอาทิตย์เนาะปีนี้ยาสีอะไรโอ้ตัวรู้เบี้ยอะไรเต้าเปล่าเนี่ยปีนี้ กูไปเปียทั้งกูดีเปียไหมอะไรกูได้ไปเบสุยตัวก็เสด็จเนี่ยอาเชียบุยสุยนุ่มมาเบ้เนาะอะไรกูได้ยาสีตัวก็เสด็จเนี่ยเชียบุยสุยจิมาเบ้ไอ้เราท้าบอกเบียอย่าไปมาไม่ตัวเบื่อมาโกกันเนี่ยที่เอลิกาเกสเสด็จเนี่ยสุยนุ่มลุเซบีตัวบีเสด็จก็โกกันเนี่ยที่เอลิกู กูไปโอชกุนี่เปล่าบีกูไปเปียทั้งกุนี่เปล่าบีโซบาร์ดไอ้รู้กูกันเลยเปียยาตัวบีที่เอลิเล่เปียยาตัวบีไปดูเวจันโนมเลยแต่แกเสด็จดีเลยอะไรก็จะโดอีรู้เกย์ไออีรู้เอากูเกย์ดูซีรู้ดาวเวจันนี่แกรู้มาเนาะไอ้รู้อากูปีดูกูอาจารย์รู้ก็มีใบมาไม่ดีเนี่ย มาไม่พิบาร์เลยแต่ยังไงเลยสะดวกสิบาร์เลยทุกอย่างปีดูกูพี่ไอ้เนี่ยวันชูทาร์เลยตัวเลยเฉลี่ยพี่ไม่กูเหรอปีดูกูพี่ไอ้เนี่ยวันชูทาร์เลยตัวเลยเฉลี่ยพี่ไม่กูเหรอแล้วตอนไหนกูเลี้ยงจงไล่สีเลยตัวเลยเฉลี่ยพี่ไม่กูเหรอเนี่ย ตอนไหนกูพอบุรุษเปล่าดองเลี้ยงสีเดลสุยที่กันได้พอบุรุษนั่นเนี่ยพี่อภิเษกอากูยามาไหนงานก็พี่ดูเรื่องอเมริกาเลยเว้ยอายุจีกูเท่ากันจ้าเลยโอ้แต่ตอนนี้ไม่เท่ากันเลยเนาะตอนไหนสามาอายุจีจะพูดเรื่องแบบสีดำกูเบียไอ้รอที่จะพูดเรื่องกูแบบพี่ดูเรื่องก็โกโลไม่เอาอะไรกูมองดีสิเนี่ย ว่ามีรถเท่ากันจ้าเลยอากูจ้าเลยอะไรพอบุรุษวิวาพี่ดูเรื่องทุบยอดยามไม่รู้เนาะรู้
အဲ့ဒီမှာ PDF တွေလည်းအများကြီးပေါ်လာတယ် UG တွေလည်းအများကြီးပေါ်လာတယ်ဟောအခုသူတို့ပကဖ200ရှိတယ် PDF တက်ရင်ရင်300ရှိပါတယ်ဆိုပြီးပြောတယ်နောက်ဆုံးစုစုပေါင်း300လို့ပဲထားလိုက်ပါဦးเนาะမြန်မာတနင်္ဂနွေလောက်က PDF တက်ရင်300ရှိတယ်လို့ပဲထားလိုက်ဟိုပကဖတွေပါဒီတွက်မနေနဲ့တော့เนาะ300ရှိဟောပတ်စံနေလဲဒေါ်လာတန်းရာနဲ့ချီကိုရတယ်เนาะအမေရိကန်စီကလည်းပတ်စံနေအများကြီးရတယ်ဟောဖိုးတို့ຫນွေဥပံကလည်းပတ်စံနေအများကြီးရတယ်နောက်ဘွန်းရောင်းတာကလည်းပတ်စံနေအများကြီးရတယ်ထီရောက်တာကလည်းပတ်စံနေအများကြီးရတယ်။နောက် PRF ထောက်ဖို့တက်တာကတ်ကသူတို့ပဲတရားဝင်ပြောတော့တာတလားတလားကိုအမေရိကန်ဒေါ်လာ8သိန်းလောက်ရတယ်။ဒါ PRF ထောက်ဖို့တက်တာကတ်ကတလားတလားကိုအမေရိကန်ဒေါ်လာ8သိန်းလောက်ရတယ်ဆိုပြီးပြီးခဲ့တဲ့သူတို့တရေသာရှင်းလင်းပွဲမှာပြောသွားတာပေါ့နော်။နောက်တစ်ခုကပရောဂျက်ပေါင်းများစွာနော်။နောက်နိုင်ငံတကာရောက်အသေးအဖွဲ့တွေစီကလည်းပတ်စံနေအများကြီးရတယ်။ဥပမာဘောလို့ပြည်သူကိုရေးအသင်းကအမေရိကဒေါ်လာ6တန်းကျော်ရတယ်။ဒါကနိုင်ငံတကာရောက်အသင်းအဖွဲ့တွေစီကရတာကိုဥပမာအနေနဲ့ပြည်သူကိုရေးအသင်းကိုသိတာထဲချောက်အောင်ထုတ်ပြတာပေါ့နော်။နောက်မြေပြေမှာအခွန်ကောက်တာတွေကပတ်စံနေအများကြီးရတယ်။တဘာဝတန်ရာဇာတအခွန်ကောက်တာတွေပတ်စံနေအများကြီးရတယ်။နောက်တစ်ခုကမြေကွက်နဲ့ကွန်ဒိုရောင်းတာတွေကပတ်စံနေအများကြီးရတယ်။နောက်တစ်ခုကအမေရိကန်စီကအထောက်ပံ့နေအများကြီးရတယ်ဒါပတ်စံရတာတွေကိုပြောပြတာเนาะအဲ့ဒီပတ်စံတွေရဲ့စုစုပေါင်းသည်အမေရိကန်ဒေါ်လာတန်းရာနဲ့ချီပြီးရှိပါတယ်เนาะဖော်ဖို့ဘိဗတ်ပြည်သူတွေကိုသိသိကျင်တာကတနိုင်ငံလုံးကပြည်သူတွေရဲ့ထောက်ခံမှုကိုလည်းအများဆုံးရတာက UNG ဟောအမေရိကန်ဒေါ်လာတွေတန်းရာနဲ့ချီပြီးတော့ရတာလဲ UNG เนาะနောက်တစ်ခုကသူ့အောက်မှာဘယ်တိုင်းရင်းသားနဲ့မှမတူတဲ့စေအားလည်းပဲ PDF တက်ရင်300ရှိတယ်เนาะ PDF တက်ရင်300ရှိတယ်အဲ့တော့ဖဖို့လက်တွေ့ကြကြပဲဖဖို့ကတွက်ပြပဲ PDF တက်ရင်300ကိုเนาะတက်ရင်တစ်ခုကို2စေအား200နဲ့ပဲတွက်တက်ရင်တစ်ခုကိုစေအား200နဲ့ပဲတွက်အဲ့တော့ PDF တက်ရင်300ကို2 300ကိုเนาะစေရ200နဲ့မြောက် PDF တက်ရင်တစ်ခုမှာစေရ200ရှိတယ်အဲ့ဒါကိုတက်ရင်300ရှိတယ်ပေါ့နော်အဲ့ဒါကို300နဲ့မြောက်ကြည့်မယ်ဟုတ်လို့စေရ6000ရှိတယ်ဗျာနော်6000ရှိတယ်ဖဖို့မှားရင်ထောက်ပြလို့ရတယ်နော်စေရ6000ရှိတယ်ကဲPDF တက်ရင်300ကိုတက်ရင်တရေကို6အာ200နဲ့ပဲတွက်ဒါ short short ပေါ့ပေါ့တွက်ထားတာနော်6အာ200နဲ့ပဲတွက်တက်ရင်300ဆိုရင်6အာ6သိန်းရှိ6သိန်းလား6000လားခု6အာ6000ရှိတယ်နော်6000ခါတိုင်းဆိုရင်တော့ဖဖို့ကအဲ့လိုကြိုတွက်ထားတယ်ပေါ့နော်အခုကဒါ live လွှင့်နေနေမှာဟိုတွက်ပြလိုက်တာပေါ့အဲ့တော့ PDF အင်အား6000ဒါအ ਨੇ ဆုံးတော့အ ਨੇ ဆုံးသူတို့ဟိုးအရင်တော့ကပြောတာ PDF အင်အားဒီသိန်းကနန်းဒီရှိပါတယ်လို့ပြောထားတာဒါထားတော့နော် UNG အောက်မှာမဟုတ်တဲ့ PDF တက်ရင်းနေပါတွက်ရင်တသိန်းလောက်ရှိတယ်ပဲထားလိုက်နော်တသိန်းလောက်ပဲရှိတယ်ထားသူ့အောက်မှာမရှိတဲ့ PDF တွေကိုတွက်မနေပါနဲ့ကဲသူ့အောက်မှာရှိတဲ့ PDF တွေကိုပဲတွက်6000เนาะရင်း300 PDF 6000အဲ့တော့ပတ်စံနေလဲဒေါ်လာကိုတန်းရာနဲ့ချီလဲရတယ်တနင်္ဂနွေလောက်ကလည်းသူ့ကိုဟိုထောက်ခံတယ်ပြီးတော့ PDF အင်အားလည်း6000ရှိတယ်ကဲဘာရီမြန်ဖြစ်လာခဲ့လဲဟုတ်လို့စဉ်းစားကြည့်เนาะပြည်သူကလည်းဘာလို့လို့အာဘာသပိတ်ဆိုလောက်ပေါင်းပြည်သူကအမြဲတမ်းလိုက်တယ်ဗျပြည်သူမလိုက်တဲ့အခါရှိသလားနော်
ပါသပိတ်ဆိုလဲပြည်သူကအကုန်လုတ်ပေးတယ်ပြည်သူမလိုက်တာတခုမှမရှိဘူးเนาะပြည်သူအကုန်လိုက်တယ်เนาะပတ်စံဆိုလဲပြည်သူကအကုန်လုတ်ပေးတယ်တော်ကြနေဘာလုတ်ပေးပါဦးကြာလုတ်ပေးပါဦးပြည်သူအကုန်လိုက်တယ်ဟောပတ်စံလဲပြည်သူကလိုက်ပေးလို့အခုချိန်ဒီ project ကြီးအောင်းနေတာပေါ့ပတ်စံကြီးရနေတာပေါ့ဆင်းစားကြည့်အောင်เนาะဒါကြောင့်ပတ်စံလိုလဲပြည်သူကလိုက်တာပဲเนาะအင်းအားလိုလဲပြည်သူကလိုက်တာဟောပြည်ဒီအဲ့ဆိုလဲမြားလို့ ရှမ်းအောင်ထွက်နေသေးတယ်။မြားလုံးအကြီးလို့ရှမ်းအောင်ထွက်နေသေးတယ်။နော်။အဲ့တော့သူများအားကိုးစရာတော့မလိုဘူး။နော်။တိုက်ရွယ်ဆိုရင်တတ်တတ်ရရနဲ့ဘယ်လောက်ဆိုတော်တော်ကိုအောင်မြင်ပြီ။အဲ့ဒါကိုပြည်သူထောက်ခံမှုလည်းအများကြီးရှိရတဲ့အတိုင်းပတ်စံတွေလည်းအများကြီးရှိရတဲ့အတိုင်းပေရီယအင်အားလည်းအနည်းဆုံး6000ရှိပါလျက်နဲ့ကိုယ့်ဘက်ကိုစစ်မှတ်တိုက်ဖဲနဲ့ရေသာကိုအချောင်လိုက်ပြီးတော့တော်လို
ba le ne tu mya tai de tai pwe de ma ha chano ru ka myaw pai mahamai ne mahamai de ba se ye ko atu tu pu paw saung yet ba de tayong ne le chano ru a sat twae shi ba de ho a la nai ngai ye ko hle chong lai si da ma hoh bu la ha a ku kyi ai tai de tai pwe de ba ma ti tu ro bae tai de lo lo de taw lai ye ba hle chong lai si ye ho ပြည်သူတွေတော်တော်များများကမသိကြဘူး။ဘာလို့ဆိုပြည်သူတွေတော်တော်များများကနိုင်ငံရေးကိုမကြည့်ပြချောက်မလေးလာဖြစ်ကြောက်။ကချင်ပြည်နယ်မှာတိုက်ရင် NUG တိုက်တယ်ပဲထင်နေတာ။ဒါဘောဘောခဏခဏပြောတယ်ဟုတ်ရင်တော့လေ။ရှမ်းမြောက်မှာတိုက်ရင် NUG တိုက်တယ်ပဲထင်နေတာ။ပြည်သူကသူတို့သိတာ NUG တဖွဲ့ပဲသိတာ channel တော်တော်သိတာမဟုတ်ဘူးပြည်သူက။မလေးလာကြဘူးသတင်းတွေမဖတ်ကြဘူးစာတွေမဖတ်ကြဘူး။အဲ့တော့သူကလည်းအဲ့ဒါကိုအခွင့်ကောင်းယူပြီးတော့တော်လည်ရေးမှာလှေကြုံလိုက်စီးတယ်။ဟော KI တိုက်သည်မမသိရင် NUG တိုက်သလိုလိုမြောက်ပိုင်းမှာမိတ်တွေတိုက်သည်မမသိရင် NUG တိုက်သလိုလိုတဲ့သတင်းတွေထုတ်ပြန်တယ်။ပြီးရင်နိုင်ငံတကာမှာဗာလဲဗနေယာဂိုင်တို့အောင်မြင်နေပါပြီဆိုအဲ့ဒါတော်လည်ရေးကိုလှေကြုံစီးတာပဲမဟုတ်ဘူးလား။သူတို့တိုက်တာဟုတ်လို့လား။သူတို့နဲ့ဆိုင်လို့လားဒါပေမဲ့သူတို့ဒီပျော်ပိုင်ခွင့်တော့ရှိတယ်အခုအေးအေးဆိုရင်အခု2022မှာစစ်အင်အား6000တောင်မရှိဘူးဒါ2021-2022ကိုပြောပြတာနော်စစ်အင်အား6000တောင်မရှိဘူးကဲ KI လည်းဖဖို့တို့ကြည့်ကြည့်လိုက်စစ်အင်အား6000မရှိဘူး TLL လည်းစစ်အင်အား6000မရှိဘူး PDF တွေခေါ်ပြီးတိုက်ရတာကိုကလည်းစစ်အင်အား6000မရှိဘူးဘဘလို့ကချင်ပြည်နယ်မှာကချင်လူမျိုးတွေရှိတယ်လို့မထင်နိုင်နဲ့ကချင်ပြည်နယ်မှာကချင်လူမျိုးတွေဘယ်နှသွားရှာလို့ရှာမှမသိကချင်ပြည်နယ်မှာကချင်လူမျိုးမရှိဘူးကချင်ပြည်နယ်မှာလူမျိုးတွေအများကြီးနေထိုင်ကြတာကချင်လူမျိုးကတော်တော်နည်းတယ်အဲ့တော့ KIA စစ်သားလို့ပြောလိုက်ရင်ဘယ်တော့ရှိမလဲဒါဘဘလို့ခန့်မှန်းလို့ရတယ်နော်အဲ့ကြောင့် KIA မှာလည်း PDF 6000မရှိဘူးရခိုင်ပါလဲမရှိဘူး TLL မှာလဲမရှိဘူးကိုကတ်ပါလဲမရှိဘူးတကယ်တမ်းပြောရင်စစ်အင်အားများတာဒီ NUG ကများတာပြည်သူထောက်ခံမှုအများဆုံးရနေတာလဲ NUG ပဲပတ်စံတွေအများကြီးရနေတာလဲ NUG ပဲကဲအဲ့ဒါကိုကိုပါကိုမတိုက်ဖဲနဲ့เนาะအဲ့ဒါကိုကိုပါကိုမတိုက်ဖဲနဲ့ဩမြောက်ပိုင်းမဟာမိတ်ကတိုက်ပြီဆိုရင်သူတို့တိုက်တယ်လို့လုံးနဲ့သတင်းတွေထုတ်ပြန်တယ်နိုင်ငံတကာမှာပနေရကိုင်းလုံးသိမ့်ပြီးပါပြီဆိုပြီးရှောက်ပြောတယ်ဟောတော်လိုင်းကြီးကအောင်နေပါပြီမနှက်ပြန်ပြီးတော့ပဲတပတ်ကပြီးတော့ပဲဆိုပြီးရှောက်ပြောတယ်အဲ့ဒါတော်လိုင်းကြီးကိုလေကြုံစီးတာပဲမဟုတ်ဘူးလားနော်ကိုပန်ကိုစစ်မတိုက်ဖဲနဲ့ဟိုလူတိုက်တာကိုသူတို့တိုက်တယ်လို့လို့ဒီလူတိုက်တာကိုသူတို့တိုက်တယ်လို့လို့နဲ့တော်လိုင်းကြီးကိုလေကြုံလိုက်စီးတယ်သူတို့လောက်တာဒီဘာပဲလောက်တယ်လဲဆိုပတ်စံအလှခန္ဓာနဲ့ပြဿနာရှာတာဒီနှစ်ခုကိုပဲလောက်တယ်အခုကြည့်လေအညာရီသားမှာပြဿနာပေါင်းစုံအညာရီသားမှာပြဿနာပေါင်းစုံတက်တယ်ဘသူကြောက်လဲသူတို့ကြောက်တယ်ကြည့်ပဲနော်ပါသုံးလုံးနေကြောက်ကဲဒါကြောင့်ဒီຫນွေဥတော်လည်းရေးမှာအယူကြီးလုံးတက်တာဒီနှစ်ခုပဲရှိတယ်ပတ်စံအလှခန္ဓာနဲ့ပြဿနာရှာတာအခုလဲသူတို့ကိုဆန့်ကျင်ရင်ဟိုလူကိုဖန့်ဒီလူကိုဖန့်တယ်အဲ့တော့မင်းအောင်လိုက်စစ်တက်နဲ့ဘာထူးပလဲမင်းအောင်လိုက်စစ်တက်ကလည်းသူ့ကိုဆန့်ကျင်တဲ့သူဆိုရင်အကုတ်ဖန့်တယ်
都给我们超看的都给我围班的都说了没有那个够盘的。如果按有几个呢都那么不帮呢都得都给我围班的都得说够小盘的压力大嘛。啊那留得了没留得了现在就。哎呦没有了呢按有几把面挂住了把妈妈挂不。把妈妈挂不。哦我给我们超看我给我围班够盘的。啊够了别在那下的。哎呦比如说这多了一嘛别人的玩出的不能别人的玩出的。那个多了一个都没带着我都都带着路路的这种来西的。好这大哥啊唱来的宝贝。哎呦我下这边边过比的。婆婆都没把比度的。对他呀嘛个。高干买皮皮，不老买皮皮，干切买皮皮，也干买皮皮。啊，你也三段，啊，那都罗别跑步，都罗地老带大高干，跑步都没把皮都的节奏这样没。啊，我高干不老，给阿姨也看，都罗答应那离婆带大，皮都是个爬路看开的嘞，啊，爬不着这路开的嘞，跑步表面哦，爬嘛嘞路不干部，爬不着这嘛嘞么路跑，表现那个皮都我都看嘞么不给。喏都是高水银的高债的喔比如比如是个把头看不满来都是门路爱没有无比如我都没差无喔哎呦婆婆都没把比如的表呀把所以说比如这都讲那个是这一把他爸爸都这样把够债的下面嘛说都没有被见到的债谁啊母谁也丹爷也马爷也都没有被见到的母亲也但也也妈也也都没有被见到的给都带的。哎呦不老接触的这些高嘞。大概说哎呦带的我啊婆婆都没办法比的接触的这些高呗。大概路的喏苗白嘛没的什么带开不地带外你给没说的当然一个婆婆都比出来加加上的。婆婆好人家看看他表白的婆婆那个少进你的没办法比的时候婆婆表达共对的。那没有人得人的拍击得人拍拍击不麻烦的。啊你得人的嘛杀看得哪里没有得哪里。哦是亏的苗子得哪里特别哪里人家吃你看哪里。啊哪里得到苗苗子进来。别人家嘛来都想要嘛。该钱比你嘛也看比你嘛。大一款的大嘛都没修。没修的老瞎的大一款的大嘛。是鬼的苗子对的所以记起来。哎呀苗白嘛没的是嘛。哦。是鬼的苗子两个差的两个人看的两个人都记起来。苗白嘛没的是嘛。在不爱的人呢这种苗苗个苗苗白马没的是个拉拉。哎呦这种个婆婆呢你找来一嘛接触苗的。比如过来都看嘛背后比如的比如是个那边爸妈路没看不路没看嘛呢过生呢过带着。婆婆都比如的苗子表呀的。比如没有来说呢哎呀苗子亲的多的。婆婆都没把比如的表呀哦带背着来提答应他里面。没有那个 AR 七年后带回来嘞，你答应哪里呗？多少大嘛带开不输赢，婆婆都委婉比多嘞，你多来一嘛表示下交不起。比如没有来 AR 七年时下交不起，啊，故没有来 AR 七年多啥的，婆婆都委婉比多嘞，带回来的人呢表啊啥的，啊够了个，答应他南面个哪里的人的几呗？答应他南面个哪里的人的几呗？大爷大那边说的大爷大人好不想要要看个亲爱来的的人的机会。哎呦婆婆都对大爷大人的个这都对面说的嘛这都苗子电路呀。哦我都是个来不上的路看他们媳妇喏我都是个来不上的路看他们媳妇为了都
တိုက်ဆရာရှိတာတိုက်ပေးတယ်နော်သူတို့တိုက်ဆရာရှိတာတိုက်ပေးတယ်အဲ့တော့မင်းအောင်လိုက်အင်အားချိနဲ့သွားတယ်ငါတို့လည်းပဲပျော်ရတယ်ဟောငါတို့လည်းအားရှိတယ်အဲ့ဓာရီအကုန်လုံးဟာတိုင်းရင်းသားတွေဖန်တီးပေးတာလीအဲ့တော့ဖိုးဖိုးတို့မိဘပြည်သူတွေသူတို့ကိုကျေးဇူးတင်ရမှာသူတို့ကိုပြောင်ရမှာလောင်ရမှာဆဲဆူရမှာမဟုတ်ဘူးဖိုးဖိုးတို့ပြည်သူတွေကတကယ်ပြောရင်စေတနာနဲ့မထိုက်တန်ဘူးလို့ပြောလို့ရတယ်နော်ဒဇိရှိဆဲဖို့လောက်ပဲဇိရှိလောင်ဖို့လောက်ပဲဇိရှိပြောင်ဖို့လောက်ပဲမြောက်ပိုင်းမဟာမိတ်တွေကဒီလောက်ရှမ်းမြောင်ကြီးတစ်ခုလုံးကိုတိုက်ပေးပြီးသွားပြီအဲ့ဒါကိုကျေးဇူးမတင်မနဲ့ဒဇိကြီးလောင်ဖို့ပြောင်ဖို့ဆဲဖို့လောက်အဲ့တော့ဘလောက်မှရိုင်းတယ်ဟမ်ဘလောက်မှရိုင်းလဲစဉ်းစားကြည့်အခုအာရကတက်တော်အေဆိုရင်ရခိုင်ပြည်နယ်မှာအများကြီးသိမ့်ပြီးပြီနောက်ထပ်၄မြို့သိမ့်ဖို့တဲတဲလေးပဲကြံတော့တယ်ကဲဆိုကြပါဆိုအဲ့ဒီ၄မြို့ပြီးသွားတဲ့အချိန်မှာ तू နောက်ထပ်၃မြို့ကိုကြောက်ဖြူနဲ့စစ်တွေမန်အောင်ကိုဆက်မတိုက်တော့ဘဲနဲ့ तू နေလိုက်မယ်ဆိုရင်လဲကျေးဇူးတင်ရမှာပဲလေရခိုင်ပြည်နယ်ကြီးတစ်ခုလုံးကုန်သွားပြီလေကျေးဇူးတင်ရမှာဟုတ်ကဲ့ချင်ပြည်နယ်ကြီးမှာအများကြီးသိမ့်ပြီးပြီလေနော်အများကြီးသိမ့်ပြီးပြီကဲသူရပ်ပလိုက်မယ်ဆိုတော့ကျေးဇူးအများကြီးတင်ရမှာပဲမတိုက်တာနဲ့ဆိုင်ရင်ဖဖို့တို့ကျေးဇူးအများကြီးတင်ရမှာပြည်သူစီကလည်းဘောင်ထောက်ခံမှုမှမယူထားသလိုပြည်သူစီကလည်းဘာပတ်ဆံမှမယူထားဘူးဒီလောက်တိုက်ပေးတာကိုပဲဖဖို့တို့ကကျေးဇူးတင်လာပြီဒီလောက်တိုက်ပေးတာကိုပဲမင်းအောင်လိုင်းမှာတော်တော်ချိနဲ့သွားပြီအခုဆိုမင်းအောင်လိုင်းတော်တော်အင်အားချိနဲ့နေပြီလေဟုတ်ဘင်္ဂလီကလားစစ်တပ်တွေလည်းသူခေါ်ရတယ်ရုရှားစစ်တပ်တွေလည်းခေါ်ရတယ်တရုတ်စစ်တပ်တွေလည်းခေါ်ရတယ်နိုင်ငံတကာကကျေးစားတက်တွေတော့ခေါ်ရတယ်ဆိုတာကတတိုင်းသားတွေရဲ့ကျေးဇူးကြောင့်လေဟမ်အန်ယူဂျီရဲ့တရင်300ကျောင်းမဟုတ်ဘူးအန်ယူဂျီရဲ့တရင်300ဘယ်နေရာမှာလုံနိုင်လို့တော့ PDF တွေကမလုံနိုင်တာမဟုတ်ဘူးသူတို့မဥဆောင်နိုင်တာမြောက်ပိုင်းမဟာမိတ်တွေကခေါင်းဆောင်ကောင်းရှိတယ်အခု TLL မှာလည်းကြည့်လိုက်ခေါင်းဆောင်ကောင်းကိုကပ်ပါလည်းကြည့်လိုက်ခေါင်းဆောင်ကောင်းရခိုင်မှာလည်းကြည့်လိုက်ခေါင်းဆောင်ကောင်းကချင်မှာလည်းကြည့်လိုက်ခေါင်းဆောင်ကောင်းအခုကိုကန့်ခေါင်းဆောင်ကိုတရုတ်ကဖမ်းသွားတယ်ကိုကန့်ခေါင်းဆောင်ကဖုံးကင်လို့ရတယ် TLL ကိုကန့်ကိုဘာပြောတယ်ထင်တယ်ငါသိရင်သိသွားပစီလာရှုံမျိုးကိုပြန်မပေးနဲ့တဲ့ကဲဘလောက်ကောင်းတဲ့ခေါင်းဆောင်ကောင်းလဲငါသိရင်သိသွားပစီရာရှုံမျိုးကိုပြန်မပေးနဲ့အဲ့ဒီလိုခေါင်းဆောင်ကောင်းနေရှိလို့ဒီတိုင်းရင်းသားတွေဟာမြန်မြန်ဆက်ဆက်လွတ်မြောက်သွားတာဖဖို့တို့ကပြည်သူလဲထောက်ခံတယ်ပတ်စံတွေလဲတန်းရာနဲ့ချီပြီးရတယ် PDF တွေလဲပဲတောင်းနဲ့သိမ်းနဲ့ချီပြီးတော့ရှိတယ်ဟမ် PDF တွေလဲတောင်းနဲ့တန်းနဲ့ချီပြီးတော့တောင်းနဲ့သိမ်းနဲ့ချီပြီးတော့ကိုရှိတယ်ဘာတွေများဖြစ်လာခဲ့လဲအဲ့ဒါနောက်ဆုံးအနှစ်ချုပ်လိုက်ရင်ခေါင်းဆောင်မရှိတာဟမ်ခေါင်းဆောင်မရှိတာလीခေါင်းဆောင်မရှိတာဘာခေါင်းဆောင်မှမရှိဘူးပြည်သူကိုအမြဲတမ်းလိန်ညာတယ်ပြည်သူကိုဂျင်းထက်တယ်ပြည်သူကိုအမျက်ထုတ်တယ်တော်လှန်ရေးကိုလှေကြုံလိုက်စီးတယ်မြောက်ပိုင်းမဟာမိတ်တိုက်တာကိုသူတို့တိုက်တလို့လို့နဲ့တိုက်ပွဲတရင်နေထုတ်ပြန်တယ်သူတို့နဲ့ပူးပေါင်းဆောင်ရွက်တယ်ဆိုပြီးပြည်သူကိုလိန်တယ်ကဲအခုတက်တုံညာနှစ်ကိုစစ်စေးရကျွန်တော်တို့လုတ်တာပါတဲ့ကျွန်တော်တို့လည်းပါပါတယ်တဲ့အဲ့တော့ပြည်သူတွေကဩအယူကြီးလည်းပါတယ်ပေါ့အခုကြည်လေကိုကန့်ကလည်းပေါ်တင်ပြောပြီတီအန်အလီကလည်းပေါ်တင်ပြောပြီအေးဆိုရင်သူတို့ကိုစိတ်တောင်မဝင်စားဘူးကျွန်တော်တို့နဲ့အယူကြီးနဲ့ဘာမှမဆိုင်ဘူးတဲ့ပတ်လည်းမပတ်သက်ဘူးတရုတ်ကလည်းမြောက်ပိုင်းမဟာမိတ်တွေကိုစီဝေးပွဲတိုင်းစီဝေးပွဲတိုင်းမှာပြောတယ်မင်းတို့အယူကြီးနဲ့မပတ်သက်နဲ့ကျွန်တော်တို့နဲ့တရုတ်နဲ့အဆက်အသွယ်ရှိပါတယ်တဲ့အဲ့ဒါကိုတရုတ်ကပေါ်တယ်ပြောတယ်မင်းတို့မြောက်ပိုင်းမဟာမိတ်တွေအယူကြီးနဲ့မပတ်သက်နဲ့အဲ့ဒီမှာတည်းကအဖြေကရှင်းနေပြီလေဘာရှင်းလဲဆိုတော့တော်လန်ရေးကိုလှေကြုံလိုက်စီးတယ်ဆိုတာရှင်းနေပြီကို့မှာပတ်စံလည်းရှိတယ်ပြည်သူထောက်ကမ်မှုလည်းရှိတယ် PDF အင်အားလည်းရှိတယ်အဲ့ဒါကိုကိုပါကိုမတိုက်ဖဲနဲ့သူများတိုက်တာကိုလှေကြုံလိုက်စီးတယ်နိုင်ငံတကာမှာရှောက်ပြောတယ်ပြီးတော့ဒီတိုင်းရင်းသားတွေတိုက်တာကိုဗန်းပြပြီးတော့အလူခံစားတယ်စဉ်းစားကြည့်အခုမကြခင်ဘူးပေါ်တယ်လို့ပေါ်တော့မှာဖိုးတို့မိဘပြည်သူတွေမယုံရင်စောက်ကြည့်မ
苗白嘛哈没得啥，你到了伊嘛一多人，到了伊啊比得了撇多阿比。啊，我高干一多阿比，第二阿里一多阿比，哦，阿拉看这种伊嘞呗，该一多阿比白差来，然后该钱嘞一多阿比白差来，都罗一多阿比所以该不不不，不买嘞，再不会得听。比你阿弟该到嘞对嘞七八对嘞。他们没跑过路带不会的人一路没洗了不。比如没有那个屁带嘛。没有那个屁带嘛。喏。啊我没有那个把表来的时候。多大。多叫大家答应他的那个你给我叫大力。比你也得给我叫大力好不。比你也得嘛无少母嘛高母族的没有那个对的力。没对谁啊啦。哎呦都要把路来说答应他的股都要飘进来。答应他的股都要路进来的股没有那个背来呗所以答应他的个压倒没。答应他的压倒没说没有那个 ACC 呗。不过后人都要来飘步的。答应他的的没带着人答应他的的别压倒人没有那个脑那帮汤气的那个我欧洲端路压的。好不好嘛免少别人的先安人那个五百马被你标的。免少别人的先安人那个标的。这大安人哪的哪配啊本来那边没三百的你没说的那包。对那单的这边你留下的。好。安那个先安人那个他说免少别人本来那边没三百的我路。那时候别个打谁进啊？他们先安那那个没打开，把脚没打开来做，先安那那也不是太嘛，嘛那个温湿你的，而且安那那也不是个嘛那个背他的，哎呦，先安那那个没打没来过。那时候别个渐渐先安那那目标的，其他安那那，我陪呀陪你陪呀，不然你办啥弄没？这个路我不然你办没啥没呢？你帮。对呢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 对哎呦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 哎包浆啊有不用路呗啥个那样的包浆啊有不用路呗路大有大不用有不没有来办法 ,ADR 系列阿西亚南干的系列对有系列 ,Russia 系列泡泡都办法不都办法不行不哎呦不都嘛没时间教人家没时间路没时间不不高上那高的没高路没时间高上那高的婆婆都没法比对答应他的过来并不定的得要过来并不定的这个呢得要来妈妈们散步。得要个婆婆都没法那个过都你叫的一天。啊亲的户被逼多比。第都你叫嘛别搞个把手上过都少几被给逼多比。这个表演都来谁是来信的少几被给逼逼。别搞个把别搞个把手上得要个都那叫的你少几笔的。啊故都那叫你那要看你家嘛得有个都也也得叫我看看看嘛没有来把我接下来的。第都那叫的你得有请你买一笔给的你。啊你都那叫的嘛把叫得有个没做啥的把叫得有呢啊啥都也是要阿妈抽啥的看看妈妈。这个得有笔嘛我不不得有个笔嘛真不。
张家渡得有个三间，张家渡得有三那边，得有棉花布，得有那爸妈们三布。得有个都一地间呢，都一地嘛呗。阿古这里，俺有几个美利坚哥多阿比罗阿古嘞，阿美利坚个没有来过一地。婆婆说：“爸妈表露没有，美利坚个俺有几个一地嘞，没有来爸妈表露没有。”过交叉呀嘛个过大王，我们嘛差一个，不都把爸们嘞交叉呀嘛个过大王，一地两个都容易送撇去，好点喏。讲来聊个，讲嘛来聊个，咱们一旦表得了呗，都也吃过羊交叉呀嘛个过大王，羊啥么羊啥个都大王，好点喏，谢谢你。都要吃过羊，就在羊嘛个过账哦。都边吃账没吃这个，俺俩都账哦。过来婆婆说个，这要过来，过不帮就在没，他过来过不帮就在没，没人干过来过不帮就在没，就在羊嘛个过账哦。他们没按有几嘛，就在我妈妈洗。啥啥没啥啥个都账哦。喏，俺说到了一个那种来西的，喏。我们来比如他干不起来不像你来当牙齿牙你来比你爱的来到那对那齐齐的爱的过过把过什么带配呢都没有带的过都带的路路到了一个是那种来西的啊过前一天我把配了啊下乖了不都说下乖了个啊下乖乖嘛家里个不都都快要婆婆都没把比如都快要的啊过这里哎妈我这等一下没就看他呀比比路旁当来起婆婆路那看啥呀比比。OK。路旁当起那看啥呀比比。A 旁等起没就看啥呀比比。啊够了不话的别。哎那里别人路家门嘞。都都个下边乖嘛婆婆路看呀那个婆婆路没把比都的。啊够比的啊这个家那个你都快要走没。喏。没有人看大英大里呢人家一个阿妈那个流浪的所以都随着一起呢。都看这个大英大里个都把把昂交叉来着呢。大英大里比也多着呢。比你一个都没交叉不。比你一个得得几百种没有人个难不没乱不。阿姑比你一个大英大里人家这个你大英大里个还透比你的。要送大英大里个呗外边你的。比你一起得得所以人家看见没叫来门外绕的路。比你一起所以来呗没有来过现在不门外不。啊估计嘞跟你没有得呢高龄没有得呢不来没有得呢没得呀得呢。给比你一起得得所没有来个连呢碰见的事故拉来的都我们难不。大英大路也估计嘛不白。大家提到了一嘛把这个提个价来说了没有那个提的。大英大路也提个价了。而大英大路也都把把昂都个西游来人。大英大路也都是路径啊也路比也多人。比的一个都太多钱没路肉。奥都到了一个比多人。怎么报了他们的婆婆说：“咱们一个路径，俺们一个甘肃的，是个包站没？大英大瑞个都把八澳西游来站呢。大英大瑞路径，路径的下个都背来站呢，背的一个，啊，土的路一带些让我们路了。没有到了一个，得看一下多比，你跟我瞅多比，俺那个没有那个高高的，高高的这叫都个苗白马没得过呗，所以为今年路都标了。”提到了一嘛苗白嘛没这个提个别。喏国干都 DNLA 都 AA 都 KIA 都个提个都说的罗杰那亚多路没带到不所以到了一个 B 多比别 ,B 的 A 里都快要比别。但婆婆个 B 多这个谁的空阿里加欧路等等标你的婆婆阿妈的阿里个标了。婆婆说表表的妈的个用劲用没用劲的婆婆说个某劲某某某劲的婆婆说个大妈的也看骗没骗他不婆婆大妈的也看没骗他不
哈，白龙江的瀑布标盖嘛的，说的到底辛苦些啊？瀑布没标盖啊，路瀑布闹那么样子进步，那标路那个外带开价嘛呗，那个外设价嘛呗，交流所以瀑布没标盖，他们瀑布阿曼的那个没标盖的都叫大买点看撇多阿比。啊，旅游上来一些了，如果第一站呢，把脚皮都给我们标开了嘞，哎喽，没撇死呀，婆婆标开嘞，婆婆来的来几吧，喏，来几吧，哎喽，过来标嘞不喏，第旅游上来一嘛，单人单里个，第个，单人单里着嘛，这差单人单里个，第个婆婆，苗白嘛没的个，第个，苗白嘛没的个，再不个一大笔。苗白马没的了，没有来呢。身边多比，所以女的后面多比多，女的来几个，七十也跟侬比多比，女的来几个，七十也跟侬比多比，喏，现在讲过没有来，给有我啥事还没录着。他家婆婆都没把比多的，大爷那里过来，别不听的，大爷那里啊，过生日过，阿米阿姐带开白比多比，哎喽，带开白喽的，没有来，哎阿亲的多了。婆婆都没把鼻子，阿娘子表扬了。他叫大爷那里个，过生日过没有来过？哎呀，去年后来六百个 BB， 鼻子那个表扬来六百个 BB， 大爷那里个大红旗的。第二个来这个表演大红旗的，都那叫提谁谁来谁呢？不都爸妈们也里边的都少几百个 BB， 要不然嘛没这个超班的来第二排。但要么超百万的苗白马还没得提前的去要些个交不起，按照这样呢，多半都找我借的。婆婆都没办法，这样过来找，别不听的，答应他的过来，别不听的。大概呢，别这样嘛个，按以为结果，把乌纱布嘛没修，喏，过嘛切高了高几呢，招商的那边，喏，婆婆都我切高了高几呢，招商的那边，然后婆婆都没办法，就得借了。啊！你讲我刚刚以为那个切高了高点的招商的，人家屋里不买进屋。哎，过来爱路呗，过嘛嘞？比你啊钱多也是的，比你啊刀呢对呢几笔是的，比如超干屋里嘞面积也的，不算的嘞面积也的。啊，那个我们大平呢，找了一个那种来西边的，都面的人那个来偷边的，没等于都带的路路呢，比如个钱财的，啊，过着都快要比，不都都快要来表演，都都看不下不，都那个啊些怪啥天。哎他们不不都快要嘛个比如都快要干嘛比例一点喏比例一点。啊那叫我没有干个提到了一嘛不都个你个家里出来提的提了啊我答应他的个都使用你的啊我答应他的个来标比例都都逻辑呢彻底样顺利嘛。喏答应他的个来都逻辑呢彻底样顺利嘛。啊那把来做比呢那勾白欧洲困比如龙庙困那勾白比亚川困。阿拉的人都都讲来学来嘛，阿拉的人来到了一个比得了偏多比，哦，婆婆说没把比多的个，婆婆在这表表没，但有个，阿姑女儿到了一嘛文学长好不比啊，啊，阿妹说那天嘛嘞，提这有个呗，对个呀呗，没不啦，阿妹说过来提有呢，所以那个呀呗，没不啦，提有个棉花那个嘛别白露没有。人嘛，哪一个人，哪一个人，一代的都有吧的，喏，阿拉个国家对呀嘛，哪一个喏，父母看那看那表吧的，哪一个喏，人嘛，哪一个嘛，哪一个人老人，个人问题呀的，个人问题的是吧，把个表来的，个恩人呐，哪一个人也讲的个对呀的，大人大人也讲的个对呀的，恩人呐，哪一个人也讲个对他比，大人大人也讲个对他比，所以。哎，你搞啥话？南街伊嘛，奥面无白洗的。啊，我不叫在南街伊嘛，把叫奥面拿来说。哥，哎，你那南街里的照顾对了。比如，哥大爷那里的照顾对了，他叫不叫奥山哈？搞啥奥面给的？奥面给的。啊，我这里苗白嘛还没的，把叫多了伊嘛，奥面拿来说咯。都说哥照顾对家的，哥照顾对家的。哦，都说哎，你那钱里讲我都说对家的，单一那里啊，啊美国交比白多嘛，对着我们乱木，啊我给阿姨白那一个呢，十多十三那西路嘞，哎，
တရုတ်တွေပဲဆက်ဆံနေတာမဟုတ်ဘူးလားအခုအာရကတက်တော်ဤဘယ်နိုင်ငံနဲ့ဆက်ဆံလို့လို့တရုတ်နဲ့ပဲဆက်ဆံနေတာမဟုတ်ဘူးလားကိုကန်ပလောင်ဝ SSPB မိုင်းလာဘယ်နိုင်ငံနဲ့ဆက်ဆံတာကြားဘူးလို့လဲတရုတ်နဲ့ပဲဆက်ဆံတာမဟုတ်ဘူးလားအဲ့တော့ဒီမြောက်ပိုင်းမဟာမိတ်တိုင်းရင်းသားတွေဟာနိုင်ငံရေးမှာကိုနှဝင်းကြည်တယ်လို့ခေါ်တယ်နိုင်ငံရေးမှာကိုနှဝင်းကြည်တယ်လို့ခေါ်တယ်ကိုအိမ်ကြီးနာချင်းရဲ့အကြောင်းကိုကိုသိတယ်ဘယ်နိုင်ငံကဘာလိုချင်တယ်ဘယ်နိုင်ငံကဘာဖြစ်ချင်တယ်ဆိုတာသူတို့အကုန်သိတယ်ဒါကြောင့်ကိုအိမ်ကြီးနာချင်းနိုင်ငံကိုပဲသူတို့ပေါင်းတယ်တန်တမာရေးရဆောင်ရွက်တယ်ကြံတာကိုသူတို့ဝေးဝေးလည်လည်လိုက်ပြီးဒုက္ခခံပြီးတော့စင်လီခွေးမျောသူတို့လိုက်မှန်းပျော့မနေဘူးလိုက်မျောမနေဘူးကျော်အဲ့တော့တိုင်းရင်းသားတွေကနိုင်ငံရေးမှာကိုနှဝင်းကြည်တယ်ဗျတနည်းပြောရရင်အိမ်စာကြည်တယ်အိမ်စာကြည်တယ်ဒါကြောင့်မြန်မာနိုင်ငံမှာနိုင်ငံရေးလှုပ်ချင်တယ်ဆိုရင်ကိုအိမ်နီးနားချင်းနိုင်ငံတွေရဲ့အကြောက်ကိုသိအောင်လုပ်ရမယ်ကိုအိမ်နီးနားချင်းနိုင်ငံတွေကမယ်မယ်ရရနိုင်ငံတွေမဟုတ်ဘူးတရုတ်ဆိုရင်ကမ္ဘာမှာစစ်အင်အားဒုတိယအကောင်ဆုံးဟမ်အိန္ဒိယဆိုလည်းအခုအကောင်ဆုံးစည်းရင်းဝင်ပဲတကယ့်နိုင်ငံကြီးပဲအဲ့ဒီကမ္ဘာအင်အားကြီးနိုင်ငံကြီးနှစ်ခုလုံးကကိုယ်မြန်မာနိုင်ငံဘေးနားမှာရှိနေတာအဲ့တော့သူတို့ကိုပြစ်ပယ်ပြီးအမေကျော်ပြီးတွေးတော်လန့်အမေရိကန်ကိုတွားကတ်လို့မရဘူးဖဖို့ပြောပြချင်တာကအမေရိကန်ကိုလည်းအလုံးစုံပြစ်ပယ်ထားရမယ်မဟုတ်ဘူးကိုယ်အင်အားချင်းနိုင်ငံကိုပို့လို့ဂရုစိုက်မှာပို့ပြီးအဓိကထားရမှာအခုမင်းရောက်လိုက်ဘာကြောင့်တရုတ်စီကအကူအညီရလဲဆိုကိုယ်အင်အားချင်းကိုကိုယ်အဓိကထားတာလीသူကတခြားစိတ်ဝင်စားဘူးသူအဓိကထားတာဒီရုရှားနဲ့တရုတ်ပြီးရောဘယ်သူမှအာမကိုဘူးရုရှားနဲ့တရုတ်အေးဆေးပဲအခုမြောက်ပိုင်းမဟာမိတ်တွေဘယ်သူမှအာမကိုဘူးတရုတ်ပဲသူအာကိုတာမြောက်ပိုင်းမဟာမိတ်တွေအဲ့တော့သူတို့ရဲ့နိုင်ငံရေးဟာရှင်းရှင်းလေးသူတို့ဒီအိန္ဒိယချင်းတန်တမာဆက်ဆံရေးကောင်းတယ်ဟောမင်းအောင်လိုင်းလည်းအိန္ဒိယချင်းတန်တမာဆက်ဆံရေးကောင်းတယ်နော်ဒါကြောင့်တရုတ်ဟာအခုမှဖဖို့တို့မြန်မာနိုင်ငံအရေးကိုဝင်ရှုပ်တာမဟုတ်အမေဆုလက်ထက်မှာလည်းဝင်ရှုပ်တာပဲအမေဆုကိုယ်တိုင်တရုတ်နဲ့ကင်းကဲ့လို့လားဟမ်ပြောကြပါဦးအမေဆုကိုယ်တိုင်တရုတ်နဲ့ကင်းကဲ့လို့လားလက်ပရောင်းနောင်ကျင်းဒီစီမံကိန်းကြီးကိုပြည်သူပြည်သားတွေဒီလောက်ကတ်ကွက်နေတဲ့ဂျားတွေကနေပြီးတော့အမေဆုကိုယ်တိုင်လက်ခံခဲ့တာမဟုတ်ဘူးလားအဲ့လက်ပရောင်းနောင်ကျင်းဒီစီမံကိန်းကြီးကဘုရုစီးပွားရေးကြီးလေတရုတ်စီးပွားရေးကြီးပဲမဟုတ်ဘူးလားဟမ်အမေစုကိုယ်တိုင်တရုတ်ကိုပြစ်ပယ်ခဲ့လို့လားတရုတ်နဲ့ပဲပူပေါင်းဆောင်ရွက်ခဲ့တာပဲမဟုတ်ဘူးလားအဲ့တော့ပြောပြချင်တာကမြန်မာနိုင်ငံမှာဘယ်အစိုးရပဲတက်တက်ဘယ်မင်းမတက်တက်တရုတ်နဲ့ကင်းလို့မရဘူးတရုတ်ဒီမြန်မာနိုင်ငံရဲ့အရေးကိုအခုမှဝေရှုပ်ခဲ့တာမဟုတ်ဘူးဟိုးလောင်လောင်ကို one spoon အထိုင်းတွေကနော်ရှေ့ရှေ့ဒုံတွေကဝေရှုပ်ခဲ့တာဆိုတာကိုဖဖို့တပိုင်းနဲ့တက်စီပြပဲနော်တကယ်တမ်းပြောရင်မြန်မာနိုင်ငံအစတကောင်းကအဲ့ဒီတကောင်းတွေကတရုတ်ကဝင်ရှုပ်နေတာနော်တကောင်းတွေကတရုတ်ကဝင်ရှုပ်နေတာအဲ့တော့ဘုံဘုံထင်ရှားတာကိုပြောမယ်ပကံခစ်ပကံခစ်ဆိုတာမြန်မာနိုင်ငံမှာအကြဆုံးခစ်လည်းဖြစ်တယ်အထင်ရှားဆုံးခစ်လည်းဖြစ်တယ်အကြီးကျယ်အခမ်းအနားဆုံးခစ်လည်းဖြစ်တယ်အဲ့ဒီပကံခစ်ရဲ့နောက်ဆုံးမင်းလို့ပြောလို့ရတဲ့တရုတ်ပြည်မင်းနရသီဟပတိဟောဒါပကံရသွေးမှာတရုတ်ပြည်မင်းဆိုတာအကုန်သိတယ်နရသီဟပတိနရတိယပရိယဗကံမင်းဆက်မှာနောက်ဆုံးမင်းဆက်လို့ပြောလို့ရတယ်ဗကံမင်းဆက်เนาะနှစ်ပေါင်း250ဝန်းကျင်အတွင်းမှာနရတိယမင်းကနောက်ဆုံးအင်္ဂလိပ်တက္ကသိုလ်နဲ့ပြောမယ်ဆို1256ဗကံမင်းဆက်ဆက်ကတရုတ်ကိုအခွန်ဆက်သားခဲ့တယ်နရတိယပရိလက်ထက်ကြတော့တရုတ်ကိုအခွန်မဆက်ဘူးပုံကန်တာဟာဒီကောင်တွေကိုဘာလို့ခွန်ဆက်ရမှာလဲကွာပုတ်ကန်ပုတ်ကန်တော့တရုတ်တက်တွေဝင်တိုက်တယ်ဝင်တိုက်တော့နရသီဟပရိထွက်ပြေးတယ်ဒါကြောင့်တရုတ်ပြေးမင်းဆိုပြီးသူ့ကိုခေါ်ကြတာနော်ရှင်းရှင်းလေးပြူစောဒီမင်းအဆက်ဆက်တကောင်းမင်းအဆက်ဆက်ဗကံမင်းအဆက်ဆက်ဟာမြန်မာမင်းအဆက်ဆက်ကတရုတ်ကိုအခွန်ဆက်သားခဲ့ကြတယ်အဲ့ဒီနရသီဟပတိလက်ထက်ပါတရုတ်ကိုဆန့်ကျင်ပြီးပုံကန်ပြီးအခွန်မဆက်ဘူးအခုမဆက်လို့တရုတ်ကပကံကိုလာသိမ့်တာလာသိမ့်တော့နရသီဟပတိကထွက်ပြေးတာထွက်ပြေးလို့ဆိုပြီးတော့သူ့ကိုတရုတ်ပြေးမင်းလို့ခေါ်တာဟွန်း
ทับยีระอะไรจะมันรู้ตัวเดียวบีมีลูกคอระถ้าเจ้าพ่อพ่อเปียบยาจินนะก็ยามาอาซาตะเขาก็ตะเขาขี้ผิวขี้ฮะปากแข็งขี้โอ้จะได้อาบงขี้ปากขี้หน้าขี้เท่ากันเตยว่ายามานั่งเงี้ยยี่กูเว้นส่งนี่ละยามานั่งเงี้ยมีเสด็จก็เตยว่าคนนี้เสด็จยาเลยเนาะ อันนั้นได้นายเงี้ยนี่เนี่ยกี่เมื่อสุกี่รู้ยาเด็ดเตี้ยวเนี่ยกี่รู้ยาเด็ดนายเงี้ยมันพบผู้ถ้าจะได้พบผู้ทำไมกูเนี่ยเปรียบเปรียบแล้วถ้ากูยามาเนี่ยเงี้ยบาลเลยรู้เลยกองสาวจีปุจจ้าวสันอันนี้ปุจจ้าวสังกายอ๋อเตี้ยวกูไปเสด็จเนี่ยตัวตะเคียนมาพบผู้ละอืมอังกฤษกูตอนแรกมูทาวกูอยากลิ้นเนี่ยคุณเนี่ยออกกูละเสียนี่จะทำปรินิมาเก พระเจ้าสันเนี่ยตะเคียนล่ามใหญ่นายยาวก็โนวีนายงานไปเนี่ยไฮลีอเมริกีเนี่ยเต็มโอจีเนี่ยเตยอบีเนาะอมวายมิวอันนี้คือตัวก็อมวายมิวลูกคนเลยดีกันได้แค่ชามามิวลูกคนเลยพอผมมาเห็นทับยาลุยอะไรอันนี้คือตัวก็อมวายมิวลูกคนเลยดีกันได้แค่ชามามิวลูกคนเลยตอนเดียวเป็นเลยเนเธอร์มิวอ๋อ อันนี้มีกูยาวตัวเลยพระเจ้าสันอันนี้มีกูยาวตัวรอกูมีเนี่ยบารีมอสซีโดเนี่ยสัตว์ตัวบุโจซาร์เลยมอสซีโดสุราเสียจีลีปอดีดีมาพอดะกูมีเนี่ยบารีมอสซีโดเนี่ยสัตว์ตัวบุโจอังสังกัจโจซาร์เลยทำไมไหมมอสซีโดก็ตัวกูพามันลบูไม่รู้มาสัตว์ตัวไม่ยาวไม่ยาวเลยใช่ไหมญี่ปุ่นกูจะเลยตัวกูอ่ะพระเจ้ามูจิสุจิกิเนี่ย สัตว์ตัวเป็นอะไรเด็กชิคซาเป็นอะไรอันนี้มาพระเจ้าสันโตโจยาวตัวเลยโตโจมาเสด็จนั่นแต่เด็กจะเป็นแต่เด็กคนละเด็กอังกฤษกูโตแล้วเนี่ยฮะอะไรรู้เลยสาวเอ๋ถ้าเจ้าพระเจ้าองค์สันกูรังก็เตยอยู่เนี่ยมาเก่งเก๋บูเนาะมอสีดงสีตัวเลยเสด็จนั่นแต่ผู้มอสีดงเนี่ยสัตว์ตัวไม่ยากเก๋บูไม่ยากเลยใช่ไหมมาจะเป็นกูจะเลยตัวใหญ่เจ้าเจ้าพระเจ้ามูจิ สุดสกีเนี่ยสุดตัวยาวไปจ้ะจะเป็นยังไงมาสุดเนี่ยตะคุยยากเลยถ้าเจ้ายามาบีสัตว์ตะเขาก็แบบเปียวๆผิวก็แบบเปียวๆปากก็แบบเปียวๆตระกีดระคิดแบบเปียวๆเจริญอาบงคิดแบบเปียวๆเบิกคิดแบบเปียวๆเที่ยวเนี่ยเก่งเก่งเลยล่ะอืมพี่เราพูดเจ้าสังเกตมาอย่างเดียวเนี่ยเก่งเก่งเลยล่ะเดี๋ยวพี่กูไปสุดเนี่ยตัวตะเคียนเดี๋ยวกูไปตัวอากูเกล่ะเลย เดี๋ยวเนี่ยสัตว์ตัวไม่ยากเกลือดาลินจะเป็นกูแล้วมาไปยกตัวดาลินอ่ะอะกูที่ตอนนี้อ่ะชั่วฮะตอนนี้เขาฮะตายยังได้รู้ไหมเนาะตายยังได้รู้จะช้าตายยังได้รู้ไม่รู้ไม่เอาไปมาไหมเอออะไรจีเดไม่เอาอะไรกูเลยแต่แกต้องขับไปเดี๋ยวแกต้องยังไง กูไม่เอาอะไรสุดตัวดีเปียไม่เอาอะไรสุดเอออาชีเนลเป็นกะลีกะลาเดรีเนคอยาเดรัสเซียเดรีเนคอยาเดรเตยูเดรีเนอะไรไม่เอาไว้มาไม่ดีจ้าถ้าเจ้าไม่เอาไว้มาไม่ดีกูผิวไรตอนนี้ก็ปีตลอดผิดตัวไปเปล่าปีเดชิเซียกันโน่อะกูพมอดงได้เปียอะไรกูมาอะไรกูพมอดมาเส้นจากันเนี่ยลาเท้าเปียเลยอ่ะ อาจารย์เนี่ยอาจารย์เนี่ยลาท้าวเปียพระพุทธเจ้าแข็งแต่แล้วพระพุทธตีตลอดตัดตลอดน้าตลอดเราท้าวเปียละอาจารย์กูไม่เอาอะไรกันตายยังได้กูตัวบีโชว์เลยบีแต่แกรู้ตายยังได้ลูจินากูไม่เอาอะไรปีไหนแกไม่สวยตายยังได้ก็ยับบีเปียเอลูจินากูไม่เอาอะไรกันปีไหนเอยับบีเกี่ยงลูจินากูไม่เอาอะไรกันปีไหนเกี่ยงยับบีที่อันนี้กูแก่ลูจินากูไม่เอาอะไรกันปีไหน ที่อันนี้กูก็ยังมาปีไหนเนาะยังมาไม่เอาสิจ้าพอรู้บีบาบีดูดิมาปีไหนเบตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามายังมาไม่เอาอะไรสิจ้าไม่เอาอะไรก็ปีตายนี่ตากามาย
ကဲမတရားနောက်ချမ်းကိုအခုမင်းအောင်လည်းကိုပြန်ပေးလေရတယ်
မန္တလေးတိုက်ဖို့နီနီတတမရိယာဝတော်ပြန်ပေးလိုက်ပြီဆိုတော့တွားပြီပေါ့ဗာမန္တလေးကိုဟိုနေ့တိုက်မယ်ဒီနေ့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဒါပုံမြင်လေးပါပဲဘုဖို့တို့ပထဝီအနေထားကိုကြည့်လိုက်ပသိမ်ကြီးတို့မတရားတို့ဆိုတာကအဲ့ဒါမန္တလေးကိုချင်းကတ်တာနော်ပသိမ်ကြီးတော်မသိမ်းနိုင်မယ်နဲ့မတရားတော်မသိမ်းနိုင်မယ်နဲ့မန္တလေးဘယ်လိုလာမလဲဟမ်မန္တလေးကိုဘလို့ကြော်တက်မလဲကို့မှာလေးတက်လည်းမရှိဘူးဟောဘုရောကောင်းချောင်းနဲ့တက်ရတာလေကောင်းချောင်းနဲ့တက်ရတာဆိုတော့ဂိတ်တွေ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 အများကြီးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတိတ်တိတ်ပြီးမှမန္တလေးကိုရောက်မှာမလားဟမ်ပတိန်ကြီးကိုမသိမ့်ပဲနဲ့မတရားကိုမသိမ့်ပဲနဲ့ဘဲနဲ့မန္တလေးကိုလာတက်လို့ရမှာတော့အဲ့ဒါပထဝီပဲလေအဲ့ဒါပထဝီပဲလေဒါကြောင့်ဘုရောမိဘပြည်သူတွေမြေဘုံကိုသိချာကြည့်မြေဘုံကိုသိချကြည့်အခုနောင်ချိုမှာရှိတဲ့တောင်ခန်းကိုမရဘဲနဲ့ပြင်ဦးလွင်ကိုတက်တိုက်လို့မရဘူးပြင်ဦးလွင်ရဲ့တကားဟာတောင်ခန်းပဲတောင်ခန်းအမြောက်တက်ကိုမသိနိုင်ဘဲနဲ့ပြင်ဦးလွင်ကိုဘာကြောင်းကြောင်းနဲ့မှတက်လို့မရဘူးပြင်ဦးလွင်ကိုတောက်ခန်းပေးရတာဒီအဲ့ဒီတောင်ခန်းကအမြောက်တက်တောင်ခန်းကအမြောက်တက်ကိုသိမ်းပြီးသွားမှပြင်ဦးလွင်ကိုတက်လို့ရတယ်ဒါပထဝီပဲဖဖို့တို့เนาะမန္တလေးကိုသိမ့်ကျင်တယ်ဆိုလဲပသိမ်ကြီးတို့မတရားတို့ကိုကြော်တက်ပြီးမှမန္တလေးကိုဝင်လို့ရမှာပသိမ်ကြီးတို့မတရားတို့ကိုမသိမ့်နိုင်မယ်နဲ့ဘယ်နဲ့မန္တလေးကိုသိမ့်လို့ရမှာလဲအဲ့တော့အဖေကရှင်းရှင်းလေးကဲဒီကနေ့မတရားအနောက်ချမ်းကို PDF ဒီကအရင်တော့ကသိမ့်ထားတယ်စိုးမိုးအုပ်ချုပ်တယ်အခုပြန်ပြေးလေးရပြီမတရားအနောက်ချမ်းကိုတော့ပြန်ပြေးလိုက်ပြီဆိုမှတော့ဘယ်နဲ့မန္တလေးကိုသွားပြီဗောဝေလာဝေးပြီဗောနေပြီးတော့ဆိုတာအိမ်မက်ကိုမက်မနေနဲ့တော့သွားပြီအဲ့ဒါဘုဖို့ကပြည်သူတွေကိုအာရော့အောင်လို့ပြောပြနေတာမဟုတ်ဘူးအချိန်နေအမှန်ကိုပြောပြတာပီရီယက်တွေကြီးပဲဆိုအလုံးမဖြစ်ဘူးနော်အခုမန္တလေးပီရီယက်ဘာကြောင့်အောင်မြင်နေလဲမြောက်ပိုင်းမဟာမိတ်တုံးဘက်ကမြောက်စားထားလို့အောင်မြင်နေတာလေBBL ဘာကြောင့်အောင်မြင်နေတာလဲမြောက်ပိုင်းမှာမိတ်တွေမြောက်စားထားလို့အောင်မြင်နေတာလေဟောမကွေးတိုင်းက PDF တွေဘာကြောင့်အောင်မြင်နေတာလဲမကွေးတိုင်းနယ်စပ်တွေမှာအောင်မြင်နေတယ်လေဟောအရကတက်တော် A မြောက်စားပေးထားလို့အောင်မြင်နေတာလေအခုချင်းညီတော်ဘာကြောင့်အောင်မြင်နေရလဲအရကတက်တော် A မြောက်စားပေးထားလို့အောင်မြင်နေတာလေအခုစကိုင်းတိုင်းကချင်ပြည်နယ်နယ်စပ်က PDF တွေဘာကြောင့်အောင်မြင်နေတာလဲ KIA မြောက်စားပေးထားလို့အောင်မြင်နေတာလေတိုင်းရင်းသားတွေနဲ့ကင်းကွာပြီးဘယ်ပီရီအက်ကမှချွန်ထွက်ပြီးတော့အောင်မြင်မနေဘူးအောင်မြင်မနေဘူးပြောချင်တာကအဲ့ဒါကိုတိုင်းရင်းသားတွေကမင်းအွန်လိုင်းစီကလိုချင်တာတွေရသွားပြီးအပြစ်ရသွားမယ်ဆိုရင်ဘယ်လိုသွားတိုက်ကြမလဲဖုန်းဖုန်းတို့မိဘပြည်သူတွေအဲ့လောက်တော့နားလေသဘောပေါက်ရမှာဗောဟုတ်တယ်နော်ဒါကြောင့်တိုင်းရင်းသားတွေမပါဘဲနဲ့တော်လန်ကြီးဟာရှစ်ဆက်သွားလို့မရဘူးဒီတော်လန်ကြီးရဲ့အချုပ်ဟာတိုင်းရင်းသားတွေပဲဖြစ်တယ်ခေါင်းမလုံရင်မိုးယုံမှာပဲခေါင်းဆိုတာတိုင်းရင်းသားတွေကိုပြောတာဗျခေါင်းမလုံရင်မိုးယုံမှာပဲခေါင်းဆိုတာတိုင်းရင်းသားတွေကိုပြောတာဗျနော်တိုင်းရင်းသားတွေမရှိရင်ခေါင်းမလုံတော့ဘူးခေါင်းမလုံရင်မိုးယုံပြီမိုးဆိုတာမင်းအောင်လိုင်းကိုပြောတာမိုးဆိုတာမင်းအောင်လိုင်းကိုပြောတာခေါင်းဆိုတာတိုင်းရင်းသားတွေကိုပြောတာတိုင်းရင်းသားတွေမှာမရှိရင်ခေါင်းလည်းမရှိတော့ဘူးခေါင်းမရှိရင်မိုးယိုပြီမိုးယိုရင်တော်လည်းကြီးပြီးပြီဒါကြောင့်မင်းအောင်လိုင်းကတိုင်းရင်းသားတွေကိုကင်တာတိုင်းရင်းသားတွေလိုချင်တာကိုမင်းအောင်လိုင်းကမပေးနိုင်သေးလို့ဒါတိုင်းရင်းသားတွေကတိုက်နေတာတိုင်းရင်းသားတွေလိုချင်တာကိုမင်းအောင်လိုင်းကပေးလိုက်ကြည့်တိုင်းရင်းသားတွေဘယ်ကောင်းမှမတိုက်တော့ဘူးเนาะဘဘကတကပြောခဲ့တဲ့ဥပမာအတိုင်းပဲစစ်တပ်ရဲ့ကျေးဇူးမူးလို့တောင်ရှုစရာမရှိဘူးဆိုတော့အဲ့ဒီလိုပဲ IUG ရဲ့ကျေးဇူး NLD ရဲ့ကျေးဇူးလည်းတိုင်းရင်းသားတွေအပေါ်မှာမူးလို့တောင်ရှုစရာမရှိဘူး NLD IUG ကောင်းစားစဉ်အခါတုန်းကဒီတိုင်းရင်းသားတွေကိုပဲအကြမ်းဖက်အပြုတ်ဆော်ဖို့အတွက်လှုပ်ဆော်ပေးခဲ့ကြတာမဟုတ်ဘူးလားဒီတိုင်းရင်းသားတွေကိုပဲဆဲဆုံမရမ်းခဲ့ကြတာမဟုတ်ဘူးလားအေးတို့လိုချင်တာကြသွားရင်ရက်သွားမှာပဲသဘောပေါက်ရလားမသိဘူး
အဲ့ဒီကကြာဖဖို့တို့မိဘပြည်သူတွေ PDF တွေကအလုံးမဖြစ်ဘူးဒုက္ခရောက်သွားမှာနော်အခုပဲကြည့်လေမတရားနောက်ချမ်းကိုပြန်ပေးလိုက်ရပြီဟော calling ကိုပြန်ပေးလိုက်ရပြီဟွကဏီကိုတိုက်တာလဲမအောင်မြင်ဘူးပလဲကိုတိုက်တာလဲမအောင်မြင်ဘူးဒီတော်လိုင်းရဲ့ခေါင်းချုပ်ဟာတိုင်းရင်းသားတွေပဲဖြစ်တယ်အဲ့ဒါတွေကိုဖဖို့မိဘပြည်သူတွေကိုနားလည်သိချင်တယ်ဒါကြောင့်တိုင်းရင်းသားတွေကလည်းသူတို့ပင်ပန်းနေပြီမင်းအောင်လှိုင်ပင်ပန်းတယ်လို့တိုင်းရင်းသားတွေကလည်းတကယ်ပင်ပန်းနေပြီကြည့်ကြည့်လိုက်ဒီအေးအေးဆိုရင်အခုတိုက်လာလိုက်တာတိုက်လာလိုက်တာတစ်တုံညာနှစ်ကိုစစ်စေးရေးတစ်နှစ်ကျော်သွားပြီဟမ်တစ်တုံညာနှစ်ကိုစစ်စေးရေးတစ်နှစ်ကျော်သွားပြီပြီးခဲ့တဲ့တနှစ်ကြော်တဲ့ကသူတို့တိုက်နေခဲ့တာလीမပင်မမဲနေပါမလားမင်းအောင်လိုက်လဲမအိယမစားရသူတို့သူတို့လဲမအိယမစားရဘူးလीတနှစ်ကြော်တဲ့ဒီသူတို့လဲတိုက်နေတာသူတို့မှလဲငွေအားရိတ်ခါအားလူအားလက်နက်ခရမ်းမိကြောက်အင်အားပန်းနေကြပြီပန်းနေကြပြီအဲ့ဒါကိုခဏကအန်ယူဂျီကသူများတိုက်ထားတဲ့တိုက်ပွဲတွေကိုလှေကြုံလိုက်စီးတာလှေကြုံလိုက်လှေကြုံလိုက်စီးတာဆိုတော့သူတို့ချတဲ့နေရာကိုကဆင်းရမှာဗောဟောအဖြစ်ကရှင်းရှင်းလေးနော်ကားကြုံပဲစီးစီးလှေကြုံပဲစီးစီးကိုပိုင်ငှားခဲ့တာမဟုတ်ဘူးလေကိုပိုင်လှေမဟုတ်ဘူးကိုပိုင်ကားမဟုတ်ဆိုသူတို့ချပေးတဲ့နေရာကိုကဆင်းရမှာပဲဟာငါ့ကိုအိမ်ထိရောက်အောင်တော့လိုက်ပို့ပေးပါမရဘူးလေအဲ့အိမ်ထိရောက်လိုက်ပို့ပြောင်းမင်းကဘာကောင်တော့ကွာမင်းငှားထားတဲ့ကားဟုတ်လို့လားမင်းကိုပိုင်ကားဟုတ်လို့လားအိမ်ထိရောက်လိုက်ပို့ပြောင်းနော်မင်းအိမ်ထိရောက်လိုက်ပို့ပြောင်းမင်းကိုပိုင်လှေလားမင်းငှားထားတဲ့လှေလားအဲ့တော့လှေကြုံပဲစီစီကားကြုံပဲစီစီကိုလိုရာခီးရတော့မရောက်ဘူးသူတို့ချပေးတဲ့နေရာကိုဆင်းရမှာပဲနော်အခုတိုင်းရင်းသားတွေကလှေကြုံစီးတဲ့ကောင်တွေကိုအခုသူတို့ချပေးပြီလေကဲမစ်စင်တော့မစ်စင်တော့မစ်စင်တော့လေကြုံလိုက်စီးတာလေဗျာကိုပိုင်လှေလဲမဟုတ်ဘူးကိုပိုင်အပြတ်ငှားထားတာလည်းမဟုတ်ဘူးမစ်စင်တော့ငါတို့ဒီလောက်ပဲမင်းကိုပို့ပေးနိုင်တယ်မစ်စင်တော့ဒါလှေကြုံပဲစီစီကားကြုံပဲစီစီမင်းစင်းတော့ငါတို့ကမင်းကိုဒီနေရာလေးပဲပို့ပြီးနိုင်တယ်ကျွန်တော်ကိုအိမ်ထိရောက်အောင်ပို့ပြီးပါဆိုဟာမင်းကဘာကောင်ပို့လို့လဲဒီလှေကိုမင်းကပိုင်လို့လားမင်းအပြတ်ငှားထားလို့လားမင်းကလှေကြုံလိုက်စီးတာမဟုတ်လားလှေကြုံလိုက်စီးတာဆိုရင်မင်းစကားမပြနဲ့ဒီနေရာမှာစင်းငါတို့ဒီနေရာဒီပဲမင်းကိုပို့ပြီးနိုင်တယ်အဲ့ဒါဘယ်သူ့ကိုအပြစ်သွားတင်နေလဲတိုင်းရင်းသားတွေကိုအပြစ်တင်ရမှာမဟုတ်ဘူးတရုတ်ကိုအပြစ်တင်ရမှာမဟုတ်ဘူးတရုတ်သုံးနှစ်ကျော်ထိဘသူ့ဘက်မှမရက်တီပဲနဲ့ဒီတိုင်းထိုင်ကြည့်ပေးခဲ့တယ်။တိုင်းရင်းသားတွေလည်းသူတို့ရှိမှရှိသမျှလူအားလက်နက်အားနဲ့အကုန်လုံးတိုက်ပေးခဲ့တယ်။အဲ့ဒါကိုဖဖို့တို့ကျေးဇူးတင်ရမှာ။နော်။တရုတ်ကမြန်မာနိုင်ငံရဲ့အရေးကိုအခုမှဝင်ရှုပ်တာမဟုတ်ဘူး။ဟာ။မင်းတို့နဂါးကြီးတွေငါတို့မြန်မာနိုင်ငံအရေးကိုဝေမရှုံနဲ့ဘာဖြစ်တယ်ညာဖြစ်တယ် ਨੇ ပြောတယ်ဟာအခုမှထူးထူးဆက်ဆက်လှုပ်လို့အမေစုလက်ထက်တော့ကတရုတ်ဝင်ရှုပ်တော့အမေစုကိုဆန္ဒပြကြလीပြလीဘိုးချုပ်အောင်ဆန်းလက်ထက်ဘိုးချုပ်မော်စီတုံးစီအရင်သွားတာလीစစ်တင်တတ်ဖို့မော်စီတုံးနဲ့မတွေ့ရလို့ဂျပန်ရောက်သွားတာလीဗျာတမိုင်းတွေပြန်ဖက်ကြည့်ကြအောင်နော်နရတရားပရိတယုတ်ပြေးမြင်းဘာကြောင့်တယုတ်ပြေးမြင်းဖြစ်တာလဲအခုမဆက်တလို့တယုတ်မေးဖြစ်တာမလားဒါကြောင့်ဗကန်ခက်မှာလဲတယုတ်ပါတာပဲပြူခက်မှာလဲတယုတ်ပါတာပဲတကောင်းခက်မှာလဲတယုတ်ပါတာတရေခက်တရာခက်မှာလဲတယုတ်ပါတာပဲယရဏပုံဗကန်ခက်မှာလဲတယုတ်ပါတာပဲတယုတ်မပါတဲ့ခက်ဆိုတာမြန်မာနိုင်ငံမှာရှိကိုမရှိတာတရုတ်ဟာခက်တိုင်းပါတယ်တရုတ်နဲ့ကိတ်ကွာလို့မရဘူးဒီနိုင်ငံဟာအဲ့တော့တရုတ်ကသူယက်တီကျင်တဲ့သူရှိကိုယက်တီမှာပဲဖဖို့တို့ကအဲ့ဒါကိုသွားပြီးတော့တရုတ်မ
miao bai ma mai di bak ka yet di dong ka do phu phu do ha ta yau ji ba pyet de nya pyet de tu miao bai ma mai di bak ka yet di pi ka de li now main online bak ma ma yet di bai ne 3 ni jaw thi tu ti khan pi do saup pi ka de li an yu ji ka ba ri phit la ka le ba ma phit ma la ka bu le tu ta yau ko a ma ko bai ne a me jaw dwe do lan pi do american ho twa a ko de a ko american ma sin li khwe myo de lo bai american si ka ba ya le ပါမမရဘူးလေဟမ်အခုဒေါ်လာတရတဲ့ဟိုပညာရေးဝန်ကြီးဌာနကမြန်မာနိုင်ငံကိုပညာတင်စုပေးထားတဲ့ဒေါ်လာတွေကိုအကုန်ရုပ်သိမ်းတော့မယ်ဟမ်မကူညီတဲ့ပြင်ကိုရုပ်သိမ်းတော့မှာဒေါ်လာတရကမြန်မာနိုင်ငံကိုပေးထားတဲ့ပညာတင်စုဒေါ်လာတန်းတဲ့ချီကိုအခုရုပ်သိမ်းတော့မှာ တော့ဒါကြောင့်ဖဖို့တို့တိုင်းရင်းသားတွေကိုမစော်ကားကြပါနဲ့တိုင်းရင်းသားတွေကိုမပြစ်မှားကြပါတိုင်းရင်းသားတွေကိုစော်ကိုင်းဒီတက်ပို့ဆိုးလိုက်မယ်ဒီတက်ပို့ဆိုးလိုက်မယ်တိုင်းရင်းသားတွေမှာသူတို့မှာရှိသမျှငွေအားလူအားလက်နက်အားအကုန်လုံးထုတ်သုံးပြီးတော့တိုက်ပေးခဲ့ပြီတိုက်ပေးခဲ့လို့လည်းမင်းအောင်လိုက်ဒီလောက်အင်အားချိနေသွားတာဗောသူတို့ကမတိုက်ခဲ့ဘူးဆိုဖဖို့တို့ PDF တွေထေတာကြားလာနေပြီကြားလာနေပြီ သူတို့တိုက်ပေးခဲ့လို့ဒါပီဒီအက်တွေခံတာနေတာသူတို့တိုက်ပေးခဲ့လို့ဒါမင်းအောင်လိုက်ဒီလောက်အင်အားချိနေသွားတာအင်အားပြုံးသွားတာသူတို့ကိုကျေးဇူးတင်ရမှာသူတို့ကသူတို့နေရာကိုသူတို့တာဝန်ကြီးအောင်တိုက်တယ်အန်ယူကြီးကသူ့နေရာကိုသူတာဝန်ကြီးအောင်မတိုက်ဘူးလှေကြုံလိုက်စီးတယ်ကားကြုံလိုက်စီးတယ်အဲ့တော့လှေကြုံလိုက်စီးရင်သူတို့ချပေးတဲ့နေရာမှာပဲဆေးရမှာပေါ့ကိုယ်အိမ်ထိ ไลฟ์ปุ๊บไปเอาบากองไม่รู้เลยโกไอ้นี่ยောက်เสร็จจนเลยส่วนไอ้นี่เหล่โกอเป็ดงาบ่เปียอเป็ดมันงาไปเนี่ยเหล่จုံซี้เลยส่วนเนาะตรุ่ชะไปเนี่ยเส้นบ่เปียถ้าชินนี่ไปตาเลยไอ้တော့ตายินตาฤตาแม้ออนไลน์สีก็ตรุ่โลจินายะโลอเป็ดยัดตัวเลยส่วนเนาะตั้วบีลูดาพ่อๆรู้บี้บะบีตรุ่หมั่นไล่ดอตั้วบีลูดาหมั่นไล่ดอ ဒါကဖဖို့ပြည်သူတွေကိုအင်အားနည်းအောင်ပြောတာမဟုတ်ဘူးအမှန်တရားကိုပြောတာပြင်ရပြင်စရာရှိရင်ပြင်လို့ရအောင်ပြောနေတာဖဖို့တို့ဘိဗတ်ပြည်သူတွေကနိုင်ငံရေးကိုမလေ့လာဖြစ်ဘူးနားမထောင်ဖြစ်ဘူးသတင်းတွေမကြည့်ဖြစ်ဘူးအဲ့တော့ဖဖို့တို့ဘိဗတ်ပြည်သူတွေကိုညှက်ချတယ်ဂျင်းထဲ့တယ်အဲ့ဒါကိုအောက်ကြီးထင်ကြတယ်ဟမ် ယောက်ပိုင်းမှာတိုက်တာမသိရင်အန်ယူဂျီတိုက်တယ်လို့ကချင်မှာတိုက်တာမသိရင်အန်ယူဂျီတိုက်တယ်လို့အခုတို့အပြည့်ရသွားပြီဆိုရင်အချက်တွေမကွဲဘူးလားတို့ကအချက်ကွဲလို့အချက်ပဲရမှာပြည်သူကဒုက္ခရောက်သွားပြီအိမ်တွေအများကြီးဇတိထားတဲ့ပြည်သူတွေဒုက္ခရောက်ပြီအသက်တွေအများကြီးဇတိထားတဲ့ပြည်သူတွေဒုက္ခရောက်လာဘဝတွေအများကြီးဇတိထားတဲ့ PDF တွေပြည်သူတွေဒုက္ခရောက်သွားဘယ်လိုလုပ်ကြမလဲနော်တို့ဥဆောင်မှုညံ့လို့ တို့အချက်ကွဲရင်အချက်ထက်ဘာမှပုံမကွဲဘူးဖဖို့တို့ဘိဗတ်ပြည်သူတွေရလက်တွေ့အဲ့ဒီဒုက္ခတွေကိုခံစားရတာလက်တွေ့ပေးဆိုင်ရတာဗျတကယ်ရတကယ်တိုက်ပြီးတကယ်ရတဲ့မြောက်ပိုင်းမဟာမိတ်တွေဆိုလို့ရှိရင်ခံတာတာပေါ့အခုမြောက်ပိုင်းမဟာမိတ်တွေရဲ့နေရာမှာနေရတဲ့ပြည်သူတွေဆိုဘယ်လောက်ခံတာလဲဘယ်လောက်ပဲဘုံကြဲကြဲဘယ်လောက်ပဲတို့အထိနာနာတို့လွတ်မြောက်သွားပြီဖြစ်တဲ့အတွက်ကြောင့်
ားဆုံးမှာလူဖြစ်ရတာဘလောက်ခံတာလဲဘလောက်ကံကောင်းလဲသူတို့အိမ်နေဘုံညက်ခံလို့ဘလောက်ပျက်စီးသွားပါစေသူတို့လွတ်မြောက်သွားပြီဖြစ်တဲ့အတွက်ကြောင့်သူတို့ခံတာတယ်ဗျသူတို့ပေးဆိုင်ရတာတန်တယ်ဗျအခုရခိုင်ပြည်မှာဘလောက်ပဲမီးရှို့ချို့ဘလောက်ပဲဘုံကျဲကျဲသူတို့ပေးဆိုင်ရတာတန်တယ်ဗျဘာကြောင့်တန်တယ်လဲဆိုသူတို့လွတ်မြောက်သွားပြီဗျဘဘို့တို့တိုင်းခုနှစ်တိုင်းမှာမီးရှို့ခံရတာပဲအဖက်တင်နဲ့အသက်တွေစည်လိုက်ရတာပဲဖက်တင်နဲ့ကဲဘယ်မှာမှမလွတ်မြောက်ဘူးဘယ်နေရာမှာမှမလွတ်မြောက်ရင်စတေးရတာဘာတန်မလဲဗျဘာမှမတန်ဘူးဟုတ်တယ်နော်အဲ့တော့ဒီတော်လိုင်းမှာအဓိကကတိုင်းရင်းသားတွေကခေါင်းချုပ်ပဲတိုင်းရင်းသားတွေကအဓိကပဲတိုင်းရင်းသားတွေမရှိတော့ဘူးတိုင်းရင်းသားတွေအပြစ်ကရက်ဆဲသွားပြီဆိုရင်ဖဖို့တို့ PDF တွေရဲ့ဘဝပြည်သူတွေရဲ့ဘဝမလွယ်ရေးချမလွယ်ပဲသွားပြီလို့သာမှတ်လိုက်
အဲ့ဒါကိုသိလို့အခုမင်းအောင်လည်းကတိုင်းရင်းသားတွေကိုတွားပြီးတော့ဟိုပြားရည်နဲ့ဝမ်းသွားချူနေတာပေါ့တော့ပြားရည်နဲ့ဝမ်းသွားချူနေတာအဲ့တော့တိုင်းရင်းသားတွေကလည်းသူတို့လိုချင်တာရသွားမယ်ဆိုရင်ပြီးပြီပြီးပြီနောက်တိုင်းရင်းသားတွေကိုလည်းအပြစ်မတင်နဲ့သူတို့ငွေအားသူတို့လူအားသူတို့ပြည်သူအားသူတို့လက်နက်အားနဲ့သူတို့နေရာကိုသူတို့တိုက်ပေးပြီးပြီလေမင်းအောင်လိုက်လဲအင်းအချင်းနဲ့သွားပြီလေအဲ့ဒီလောက်ထိတောင်သူတို့လုတ်ပေးသွားပြီဖဖို့တို့ကကျေးဇူးတင်ပဲဆိုရင်တင်ဟိုးတင်ရမှာတရုတ်လည်းတိုင်းရင်းသားတွေကိုအများကြီးထောက်ပံ့ပေးခဲ့တာလေတရုတ်ကလည်းကျေးဇူးတင်ပဲဆိုတင်ဟိုးတင်ရမှာစော်ကားရမှာမဟုတ်ဘူးဟာတရုတ်မြန်မာနိုင်ငံရဲ့အရေးကိုဝင်မရှုပ်နဲ့ဆိုရင်မြန်မာအစတကောင်းကတကောင်းခေတ္တကဝင်ရှုပ်နေတာရာဇဝင်တွေဖတ်ကြည့်ပါဦးပြူခေတ္တကဝင်ရှုပ်နေတာပကံခေတ္တကဝင်ရှုပ်နေတာတရီခေတ္တခေတ္တကဝင်ရှုပ်နေတာယရဏဘုံပကံခေတ္တယရဏဘုံခေတ္တကဝင်ရှုပ်နေတာဘိုးကျောင်းဆန်းခေတ္တကဝင်ရှုပ်နေတာအမေစုခေတ္တကဝင်ရှုပ်နေတာဗျတရုတ်ဝင်မရှုပ်တဲ့ခေတ်ရှိလို့လားတရုတ်ဝင်ရှုပ်တာကအပြစ်မဟုတ်ဘူးအဲ့ဒီဝင်ရှုပ်နေတဲ့တရုတ်ကိုကိုယ့်ဘက်ပါအောင်စီရုံးရမှာကကိုယ့်အလုံးဗျအဲ့ဒါကိုမစည်းရုံးနိုင်တာကကိုအပြစ်ပြကိုအပြစ်ကိုဖဖို့တို့မိဘပြည်သူတွေကိုလွှဲချတာဟင်တရုတ်ကတဖက်ဖက်ကိုပါကျင်နေတာလေပါကျင်နေတာကိုမစည်းရုံးနိုင်တာကကိုအပြစ်လीဗျာဟုတ်တယ်နော်မစည်းရုံးနိုင်တာကကိုအပြစ်ပြတရုတ်ဝင်ပါတာကကိုအပြစ်မဟုတ်တရုတ်ကမြန်မာနိုင်ငံရဲ့နိုင်ငံရေးတိုင်းမှာဒီအကုန်လုံးဝင်ပါတယ်ဝင်ရှုပ်တယ်ဝင်ပါတယ်ဝင်ရှုပ်တယ်တရုတ်ဝင်မပါတယ်တရုတ်ဝင်မရှုပ်တယ်ဖဖို့တို့မြန်မာနိုင်ငံရဲ့နိုင်ငံရေးဆိုတာမရှိဘူးမရှိဘူးဟင်ဒါကြောင့်ဒီလောက်ဝင်ရှုပ်နေတဲ့တရုတ်ကိုကိုယ့်ဘက်ပါအောင်လောက်ကမှာကကိုယ်တာဝန်အဲ့ဒါကိုကိုယ့်ဘက်ပါအောင်မလုပ်နိုင်တာကကိုယ့်ရဲ့အပြစ်ပဲကိုယ့်ရဲ့အာဏာချက်ပဲကိုယ့်ရဲ့အာဏာချက်ကိုဝေမခံကျင်တော့တရုတ်နဲ့ပြည်သူကိုရန်တိုက်ပေးတယ်ဟမ်ဘိုးကျောင်းအောင်ဆန်းဆိုရင်အင်္ဂလိပ်ကိုတိုက်ဖို့တော့တရုတ်ပြည်ကိုသွားခဲ့တယ်ဂျပန်ပြည်ကိုသွားခဲ့တယ်ဟောနောက်ဆုံးဂျပန်ကိုခေါ်ပြီးအင်္ဂလိပ်ကိုတော့တော်လှန်နိုင်ခဲ့တယ်အင်္ဂလိပ်ကိုပြန်ခေါ်ပြီးဂျပန်ကိုတော့တော်လှန်နိုင်ခဲ့တယ်အဲ့ဒါခေါင်းဆောင်ကောင်းလို့မဟုတ်ဘူးလားကိုကန့်နေပလောင်နေရခိုင်တွေကချင်တွေဒီကနေ့ဘာကြောင့်လွတ်မြောက်ခဲ့တယ်လဲဆိုရင်ဘာကြောင့်အနိုင်ရနေတယ်ခေါင်းဆောင်ကောင်းလို့ပဲမဟုတ်ဘူးလားကိုကန့်နေမှာပလောင်နေမှာရခိုင်နေမှာကချင်နေမှာခေါင်းဆောင်မကောင်းခဲ့ရင်ဒီနေ့ဒီလိုအောင်ပွဲမျိုးတွေကိုဖဖုံးတို့ပြည်သူတွေမြင်တွေ့ရပါမလားမြင်တွေ့ရစရာအကြောင်းမရှိဘူးနော်ခြေကောင်းလက်ကောင်းတန်တန်မာမာကြီးနဲ့ကွာမင်းတောင်းစားနေတာဆိုပြီးဘယ်သူမှမပေးချင်ကြဘူးเออ NUG เนี่ยดีไดเป PDF ดิต้องเนี่ยตั้งเนี่ยชี้พี่ชื่อแต้เนี่ยปี่ตู่ทอกกันหมู่ดิอะหมายจี้ยะณีบาเลี่ยเนี่ยปี่ตู่หลู่ด้านเนี่ยงวยดิดอลลาร์ตั้งฉี่ยะณีบาเลี่ยเนี่ยกู้บังกูไม่ไต่แพ้เนี่ยหลีจုံซี้เดอะกูหลีจုံซี้ดอตรุฉะไปในเนี่ยมาซิ้นหะบีเว่ไม่หู้ล่ะซิ้นหะบีเว่ไม่หู้ล่ะถ้าจ้องพ่อพ่อโรบิบะปี่ตู่ดิบัดตู่บัดตู่กูบ่อะเป็ดไม่ตินเนี่ยตายินตาดิตาวนจี้เดသူတို့မှာရှိသမျှအစွမ်းအစတွေအကုန်လုံးနဲ့သူတို့တိုက်ပြီးပြီသူတို့နေရာကိုသူတို့တိုက်ပြီးပြီတကယ်တမ်းစီးပွားရေးတွက်မယ်ဆိုရင်သူတို့ကသူတို့နေရာကိုသူတို့တိုက်တယ်အန်ယူဂျီကလည်းကိုယ့်နေရာကိုကိုယ်တိုက်ရပါအဲ့ဒါကိုကိုယ့်နေရာကိုမတိုက်ဘဲနဲ့လှေကြုံလိုက်လိုက်စီးတာဟမ်ကိုယ့်မှာလည်း PDF ရှိတယ်လေကိုယ့်မှာလည်းလက်နက်ရှိတယ်ကိုယ့်မှာလည်းပတ်စံရှိတယ်ကိုယ့်မှာလည်းပြည်သူထောက်ခံမှုရှိတယ်အဲ့ဒါကိုကိုယ့်ဘက်ကိုမတိုက်ဘဲနဲ့လှေကြုံလိုက်လိုက်စီးတာစင်သားကြီးစီးပွားရေးတွက်မယ်ဆိုရင်ရခိုင်ကလည်းရခိုင်ပြည်ကိုတိုက်ဖို့ကိုကန့်ကလည်းကိုကန့်နေရာကိုတိုက်ဖို့ပလောင်ကလည်းပလောင်တရတယ် KIA ကလည်း KIA နေရာကိုတိုက်ဖို့ဒါစီးပွားရေးတွက်မယ်ဆိုရင်ပြောတာအန်ယူဂျီကကိုနေရာကိုမတိုက်တာအဲ့ဒါဘယ်သူမှအပြစ်လဲအဲ့ဒါတိုင်းရင်းသားတွေမှာအပြစ်ရှိသလားတရုတ်မှာအပြစ်ရှိသလားဖဖို့တို့ဝိဝပြည်သူတွေစစ်တယ်တရုတ်နဲ့လည်းဘာမှမဆိုင်ဘူးကိုယ်နေရာကိုမတိုက်ကိုအလုတ်ကိုမလုတ်ဖဲနဲ့ဟိုနာရှုပ်ရှုပ်ဒီနာရှုပ်ရှုပ်နေရာတကာလိုက်ရှုပ်နေတဲ့လူရှုပ်တွေနဲ့ပဲဆိုင်နေနေရာတကာလိုက်ရှုပ်နေတဲ့လူရှုပ်တွေနဲ့ပဲဆိုင်နေ
ไอ้เลจုံไลซี้เนี่ยช่องตะมาดิเนี่ยไปไล่ปัสสันกုံมาจောက်หลูเลจုံไลซี้ดาเลจုံไลซี้တော့ตรุฉะไปได้เนี่ยมาเป้นอกซงซิ้นย่าดาบาเป้ไอ้တော့ตายินตาฤหะอเป็ดตินเสียไม่หู้เจซุตินเสียเนาะตรุมาရှိတယ်ซ้วนอ้าฤอกုတ်ထုတ်ต้มပြီးတော့ตรุเนี่ยကိုตรุตัดแค่ตัดแค่ไปดิဒါကြောင့်လဲမင်းအောင်လိုင်းအင်အားတွေချိနေသွားတာပေါ့သူတို့ကမတိုက်ပေးခဲ့ရင်မင်းအောင်လိုင်းကအင်အားမချိနေဘူးအင်အားမချိနေရင်ဖဖို့တို့ပီဒီအက်တွေအများကြီးသိကြီးပြက်စီးရမှာဒီထက်ပိုနာမှာသူတို့တိုက်ပေးခဲ့လို့ဒါလည်းမင်းအောင်လိုင်းအင်အားချိနေသွားတာတရုတ်လဲမြောက်ပိုင်းမဟာမိတ်တွေကိုအများကြီးကူညီပေးခဲ့တာမြောက်ပိုင်းမဟာမိတ်တွေကိုတရုတ်ကူညီပေးခဲ့လို့ဒါလည်းမြောက်ပိုင်းမဟာမိတ်တွေအခုလောက်ထိအောင်မြင်ခဲ့တာနော်ဒါကြောင့်တရုတ်ဒီမြန်မာနိုင်ငံအရေးတိုင်းမှာဝင်ပါတယ်တရုတ်ဝင်ပါတာကအပြစ်မဟုတ်ဘူးအဲ့ဒီဝင်ပါနေတဲ့တရုတ်ကိုကိုပတ်ပါအောင်မစည်းရုံးနိုင်တာကအဲ့ဒါအပြစ်ပဲဘာကြောင့်မစည်းရုံးနိုင်တာလဲဆိုခေါင်းဆောင်ကောင်းမရှိလို့ဒါအဖြစ်ကရှင်းနေပြီးသားပဲဒါကြောင့်ဘသူဘသူကိုပါအပြစ်လိုက်မတင်နဲ့လှေကြုံလိုက်စည်းတဲ့ကောင်းနေသားနော်ကိုလို့ကိုမလုပ်ကြလို့သားအခုလို့သူတို့ချပေးတဲ့နေရာမှာကိုကဆင်းရတာတရုတ်ကိုလည်းလှေကြုံလိုက်စီးတယ်တရုတ်ချပေးတဲ့နေရာမှာဒါဆင်းရတာပဲတရုတ်ကငါမင်းအောင်လိုက်ပဲရက်တီတော်မယ်တော်ပြီမင်းကိုယ့်နေရာကိုသွားတော့တိုင်းသားလက်နဲ့ကန်ဒီကလည်းကဲငါတို့အပြစ်ရပြီကဲမင်းလှေကြုံစီးတဲ့ကောင်ကဲဒီနားမှာနေမင်းဆင်းခဲ့တော့ဒါပဲလေအဖြစ်ကဒါပဲနော်အဲ့တော့ဘုန်းဘုန်းတို့မိဘပြည်သူတွေနားတဲ့သဘောပေါက်ဖို့လိုအပ်တယ်နော်တိုင်းသားတွေသာသူတို့လိုချင်တာရသွားလို့အပြစ်ရက်သွားမယ်ဆိုဘုံဘုံတို့မိဘပြည်သူတွေ PDF တွေဒုက္ခရောက်ပြီလို့သာမှတ်ဗျာနော်ဆိုတာကိုပြောကြရင်လည်းဖဖို့ရဲ့ like ကလေးကိုအဆုတ်တက်လိုက်ပါလေအားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေ